Okay, Mami Sui, Tinanda Tinanda Mia Pito Suni, Pison Biazino, Chizumia Itimarishi. Mami Semyashi, Samadini Pucha Magaro, Bidama, Tatia Simchipari, Bidama, Tatia Simasoe, Mami Serulin, nothing you may surushi, a pie up here, don't buy shivari, no? The most see by ye, to see by ye. กรรมฐานบ้านเยไปဖြစ်ပါတယ်အဲ့ဒီအပိုင်းသုံးပိုင်းထဲမှာဆ्यामာပထမဦးဆုံးပို့ချတဲ့ဘိုင်းကတော့ကမ္မထံဘိုင်းဖြစ်ပါတယ်เนาะမမေဆွေများရှင်ကမ္မထံဆိုတာကတော့ဆ्यामာတို့ဓမ္မမေဆွေတို့ပွားများအားထုတ်ရမယ့်စိတ်အလုပ်ဘာဝနာလုပ်ငန်းစဉ်တွေဖြစ်ပါတယ်ဘာဝနာလုပ်ငန်းစဉ်နဲ့ပတ်သက်ပြီးနှမျိုးရှိပါတယ်เนาะတမထဘာဝနာနဲ့ဝိပဿနာဘာဝနာ Okay, Mami Sweetinana Tinandinashi, Samaruga, Dita Matan, Vipatana Pawana, Namu Shide, Ma. Mami Sweetu, Patama Uzon Santi Miro, Pocha Tincha Pida Garo, the Matapa Wanabe, Chipari, Samaruye, Masusa O, Samina, Gozetipo, the Chelauchi Pivano, Samaruye, Masusa O, Samina, Gozeti, Samasa Din Bochari, the Matapa Wanane Pata Piroma, Pima Quayanine. Finally, by Quetan Tavarishi, Samina goes the Dima, Samani to do Buzo Jimeno, the Mataka Matan Sanya, the Man Quaya Mia, the Mataka Matan, Lise Ba, Sayai Chow Ba, Name Domba, Bawana Domba. So Piroma, finally by Molina Yamaki Parishi, Eddie Dema, Fusama Patama Uzon Puchani Ragaro, the Mataka Matan, Lise Bawet Pari. သမထကမ္မထံလို့ခေါ်တဲ့ဇန်နေကိုလည်းရရှိစေနိုင်တယ်နောက်တစ်ခါကြားလို့ရှိရင်ဇန်ဖြစ်ဆင်းရဲနဲ့အဘိညာဉ်လို့ခေါ်တဲ့တကူမျိုးမျိုးတွေကိုလည်းရရှိစေနိုင်တယ်အဲ့ဒီဇန်နေဘိညာဉ်တွေကိုလက်ရှိပွားမှာရရှိစေယူနာနာမကဓမ္မမေဆွေများရှင်အဲ့ဒီဇန်နေမလျှော့ဘဲနဲ့သုတိသွားပြီးတေဆုံးသွားပြီးဆိုရင်ဆ्यामာတို့ဓမ္မမေဆွေတို့တွေဒီ 39ပုံနဲ့ပုံနေတဲ့တတန်းကြီးလေးများစွာပုံပြီးရှည်တဲ့ရှင့်ပြီးလို့ရှိရင်ဇန်ချမ်းသာတွေနဲ့မိမိတို့ရဲ့တသက်တောင်ကာလပတ်လုံးပေါ့နော်အင်မတန်မှာအေးချမ်းစွာနေရတဲ့ပုံပဲဖြစ်ပါတယ်ချမ်းသာဆင်းဆင်းနေရှိတယ်လို့ဆ्यामာတင်ပူပါတယ်โอเคနည်းနည်းချာချာအေးပြောခြင်းကလည်းချမ်းသာတစ်ခုပါနော်အဲ့ဒီချမ်းသာဖြစ်တာလုံးနဲ့ချမ်းသာကတော့ ယူတို့ရဲ့ကာမချမ်းသာတဲ့အဲ့ဒါထက်တာလုံနာကတော့နတ်တို့ရဲ့ကာမချမ်းသာတဲ့အဲ့ဒါထက်ပိုပြီးတာလုံနာကတော့ဂျမတို့ရဲ့ဇန်ချမ်းသာလို့ပြောထားပါတယ်เนาะဒါကြောင့်မို့လို့ဆ्यामာတို့38ပုံချမ်းသာတွေထဲမှာတော့ဆဆောဝပြောဆဆောဝပြောတဲ့ဇန်နေပင်ကြီးနေရတယ်ဆိုလို့ရှိရင်ဂျမပုံဂျမဘဝမှာဇန်ချမ်းသာနဲ့ကမ္ဘာရှိကြစွာနေရမယ် သမထလမ်းစဉ်ကိုဆ्यामာကတင် जा ပူချပေးခြင်းမှာဒါဆိုရင်ဆ्यामာရေဂျမဘုံကိုရောက်မှာပဲဂျမဘုံကိုရောက်ချင်မှာပဲဒီလိုမျိုးသမထကမ္မထန်းတွေကိုပွားများအားထုတ်ရမလားလို့မေးမဲ့ဆိုရင်အဲ့ဒီလိုလည်းမဟုတ်သေးပါဘူးရှင်ဆ्यामာတို့ဂျမဘုံကိုရောက်ပြီးဖြစ်စဉ်မရောက်ပြီးဖြစ်စဉ်လက်ရှိဘဝမှာကိုပဲသမထကမ္မထန်းတွေကိုပွားများအားထုတ်ရင်းနဲ့အင်မတန်မှအေးချမ်းရတာပေါ့နော်စိတ်အလုပ်လည်းဖြစ်တ
ရတဲ့ဆင်မတို့ဇန်နေမရခဲ့ရင်တော့မှတေပြီးဒုတိယဘဝမှာတော့တေချာပေါ့ကောင်းတဲ့သူဂတိပုံလူပုံနတ်ပုံတွေမှာလူချမ်းသာနတ်ချမ်းသာဖြစ်နေလေရရှိစေနိုင်တဲ့ကမ္မထမ်းပိုင်းဆိုင်ရာကိုပို့ချပေးနေတာပဲဖြစ်ပါတယ်။ Okay ဆာမျက်နှာ61ကိုကြည့်လိုက်နော်။အဲ့ဒီထဲမှာဆရာမပို့ချပေးနေတဲ့တမထကမ္မထမ်း40ထဲမှာဆိုလို့ရှိရင်ဖက်မှန်ပြီးတော့မှခွဲခြားထားတာအပိုင်း9ပိုင်းရှိပါတယ်။ကတိုင်း10ပါအတုပ10ပါအနုတတိ10ပါအပ္ပမညာ4ပါအာဟာရပတိကူလတင်ညာ1ပါစတုဓာတုဝဝထံ1ပါပါရုပံအရူပ4ပါဆိုပြီးပို့ချပေးနေပါလေရှင်အဲ့ဒီတဲမှာဆ iamma တင်ကြပို့ချပြီးသွားတာတင်ကတိုင်း10ပါအတုပ10ပါအနုတတိ10ပါဖြစ်ပါတယ်စုစုပေါင်းပေါ့နော်3မျိုး3စတင်ပြီးသွားပြီဖြစ်ပါတယ်ဒီနေ့ပို့ချတင်ကြပေးရမှာတော့အပ္ပမညာ4ပါဖြစ်ပါတယ်ရှင်โอเคบามิสินญาရှင်အပ္ပမညာ4ပါးကိုမတွားခင်စာမျက်နှာ62ကိုကြည့်မယ်เนาะစာမျက်နှာ62စာမျက်နှာ62ကိုကြည့်လိုက်မယ်ဆိုရင်အနုတ္တိ10ပါးတွေကကျမတို့ပို့ချပြီးတယ်ဒီ10ပါးတွေကဆ iamma ကဓမ္မမိတ်ဆွေတင်နန်းသားတင်နန်းသူများကိုပေါ့เนาะ
ဗုဒ္ဓနှုတ်သတိ၊ဓမ္မနှုတ်သတိ၊သံဃာနှုတ်သတိ၊သီလနှုတ်သတိ၊စာဃနှုတ်သတိ။နောက်တစ်ခုကတော့ဒီဘက်မှာကြည့်မယ်ဆိုရင်ဆာမျက်နှာ93ရောက်သွားပြီ။ဒေဝတာနှုတ်သတိ၊ဥပသမနှုတ်သတိ၊မရဏနှုတ်သတိ၊ကာယကတာသတိ၊အာနာပါနသတိဆိုပြီးတော့ရှိတဲ့တဲကနေပြီးတော့ဆရာမကဓမ္မမိတ်ဆွေတင်နန်းသားတင်နန်းသူများကိုမရဏနှုတ်သတိကိုပွားများတဲ့ရက်ကန်းတဲ့မိန်းကလေးရဲ့အကြောင်းကိုမမေးစင်များကိုပြောပြပေးချင်ပါတယ်ရှင်။ဟုတ်ကဲ့။မရဏနှုတ်သတိကိုပွားများအားထုတ်ရင်းနဲ့ပင်ယုံနံခန္ဓာဤပုံကိုညံချလိုက်တာဝိပဿနာလမ်းကိုကူးပြောင်းလိုက်တာ။အဲ့ဒီမှာနေမဲ့သူဟာအရိယမတ်ဖို့ရသွားတဲ့အကြောင်းကိုပြောပြပေးချင်ပါတယ်။ဒါကြောင့်မလို့ဆရာမတို့တွေကဒီသမထကမ္မထံကိုပွားများရင်းနဲ့ပဲစိတ်တွေတည်ကြည်လာပြီးသမာဓိတွေဖြစ်လာပြီးယုံနဲ့နေရဲ့အကြောင်းကျိုးကောင်းဆိုးတွေကိုလည်းသိလာပြီးတံဝေကဉာဏ်ကြီးလည်းဖြစ်ပေါ်လာပြီးဆိုရင်သမထကမ္မထံကနေတဆင့်ဝိပဿနာကမ္မထံကိုပူပြောင်းရတာလေအမတန်လွယ်ကူပြီးတော့မှအရိယမေဖို့တရားထူးတွေကိုလည်းရရှိနိုင်တဲ့အကြောင်းသမထနဲ့တင်လမ်းဆုံးတာမဟုတ်ဘဲနဲ့ဝိပဿနာကိုပူပြောင်းရတဲ့နေရာမှာလည်းအမတန်အကျိုးရှိတဲ့အကြောင်းကိုဓမ္မမိတ်ဆွေတင်နန်းသားတင်နန်းသူများကိုပြောပြပေးချင်ပါတယ်ရှင်။ဟုတ်ကဲ့ဓမ္မမိတ်ဆွေများရှင်အဲ့တော့ဆရာမပြောပြတာလေတရားဓမ္မတွေကိုဟောကြားပါတယ်ရှင်။အဲ့ဒီလိုမျိုးဟောကြားတဲ့အခါမှာမရဏနဲ့ပတ်သက်ပြီးသိခြင်းနဲ့ပတ်သက်ပြီးအဓိကထားပြီးတော့ဟောကြားပေးပါတယ်။အသက်မမြဲသိခြင်းမြဲငါလည်းဤကံတည်ရမည်။ငါအသက်မှာသိခြင်းသာမှန်စွာနောက်ဆုံးရှိပေသည်ဆိုပြီးအစချီတဲ့အဲ့လားမမြဲတဲ့သဘောသိခြင်းရှိတဲ့သဘောတွေကိုတတိချာချာဟောကြားပေးသွားပါတယ်။ဘာနဲ့လားတဲ့တူလဲဆိုရင်သိခြင်းကိုစင်ကျင်ထားတာသည်အာနဲ့လာတဲ့တူလဲဆိုလို့ရှိရင်မွေဆိုးကိုတွေ့တဲ့အခါမှာလက်ထဲမှာဒုတ်ပါတဲ့သူလိုပဲတဲ့မကြောက်မရွံ့နဲ့ပြန်ပြီးတော့မှခြောက်လန့်နိုင်တယ်ခုခံနိုင်တယ်ပေါ့အဲ့ဒါဟာမရဏနှုတ်သတိကိုပွားများထားတဲ့သူအတွက်ပေါ့နော်အခုလိုမျိုးထောက်တီရာရတာကိုပြောပြထားတာပါဥပမာအနေနဲ့ဟုတ်ကဲ့မရဏနှုတ်သတိကိုမစင်ကျင်ထားဘူးတည်ခြင်းသဘောတွေကိုမစင်ကျင်ထားဘူးဆိုရင်ဘာနဲ့လာတဲ့တူလဲဆိုရင်မွေဆိုးကိုတွေ့တဲ့အခါမှာလက်ထဲမှာဒုတ်မပါတဲ့ကြောက်ရွံ့ရတယ်တုန်လှုပ်ရတယ်ဟလာဘလို့ရင်ဆိုင်ရမမတိဖြစ်ရတယ်ဒီလိုသဘောမျိုးပေါ့နော်ဒါကြောင့်မို့လို့ဆီယမတို့ဓမ္မမိတ်ဆွေတို့အနေနဲ့တည်ခြင်းတရားကိုလည်းအမြဲတမ်းစင်ကျင်နှလုံးသွင်းနေသွင်းသင်နေတည်ခြင်းတရားကိုစင်ကျင်နှလုံးသွင်းမှသာလျှင်ဆီယမတို့ဓမ္မမိတ်ဆွေတို့အတွက်ကောင်းမှုကုသိုလ်တွေကိုကြိုကြိုတင်တင်ပြုလုပ်ထားနိုင်မှာမဟုတ်ဘူးလား now အလင်းသိရင်ဆီယမတင်ပေးမယ်တည်ခြင်းတရားလည်းပါဝင်နေစတူတာတဲ့ခါကမ္မထမ်းလေးပါကိုယ်ဆောင်တရားလေးပါဆိုတာရှိပါတယ်နော်ကိုယ်ဆောင်တရား၄ပါးကတော့ဒီအနုတ္တိတွေထဲကဘာတွေပါဝင်လဲဆိုရင်ဗုဒ္ဓနှုတ်တ္တိ၊ဓမ္မနှုတ်တ္တိ၊သံဃာနှုတ်တ္တိဆိုတဲ့ဒီဖရာတရားသံဃာဂုဏ်ကြီးလည်းပါပါတယ်ရှင်။နောက်တစ်ခါကြားလို့ရှိရင်အဲ့ဒါကတဘာအနေနဲ့ပင်မှာပေါ့နော်။အဲ့ဒါဒီစတုတာတဲ့ခတ်ကမ္မထံတွေကတဘာဖြစ်ပါတယ်။နောက်တစ်ခုကတော့မေတ္တာပါဝနာ။လက်ရှိဘဝမှာလည်းအေးချမ်းပြီးတော့မှများနဲ့လည်းအစဉ်ပြေအောင်နေနိုင်မှုတွေဆရာမတို့တွေကမေတ္တာကိုလည်းမြဲတဲ့လက်ခံထားရမှာလေအဲ့ဒီတော့မေတ္တာဘာဝနာလေးစတုတာတဲ့ခါကမ္မထံနဲ့မှတခုပါဝင်ပါလေနောက်တစ်ခုကတော့ပါလေဆိုရင်အတုပါကမ္မထံဓမ္မမိတ်ဆွေတို့ဆရာမတို့အတွက်ဟလာမိမိရဲ့ယုံနံခန္ဓာကြီးကမတင့်တယ်ပါဘူးဆိုတာကိုခန္ဓာကိုယ်မှာရှိတဲ့သဘင်မွေးညင်လက်သေးခြေသေးလေးတွေကိုတပုံစီတပုံစီစုပုံကြည့်ရင်းနဲ့အဲ့ဒီမှာပေါ့နော်သူငါယောက်ျားမိန်းမချစ်သူခင်သူမုန်းသူဆိုတာမရှိတော့ဘူးဆိုတာကိုထင်မြင်အောင်လို့ပွားများတဲ့32ခုထာတာအဲ့ဒါလေးလေကမ္မထံတစ်ပါးအနေနဲ့ပါဝင်ပါတယ်ဟုတ်ကဲ့နောက်ဆုံးတစ်ခုကတော့ဆီယမတို့ဓမ္မမိတ်ဆွေတို့တွေဟာဟာလာပူခြင်းသဘောနာခြင်းသဘောသိခြင်းသဘောရှိတယ်ဆိုတာလေတစ်ပါးပါဝင်နေအဲ့ဒီတော့အဲ့ဒီရဲ့မှာပါဝင်သွားလဲဆိုတော့မရဏနှုတ်သတိပါဝင်သွားတာပေါ့နော်ဓမ္မမိတ်ဆွေများရှင်အဲ့ဒီလိုမျိုးကိုယ်ဆောင်တရား၄ပါးကိုစင်ကျင်နှလုံးသွင်းရင်းနဲ့အော်ဟလာအလုံးစုံသောတတ္တဝါအလုံးရဲ့ကိုယ်ပိုင်ဥစ္စာသည်ကောင်းမှုကုသိုလ်ကံနဲ့အကုသိုလ်ကံပဲရှိတယ်။ကျန်တာတွေဟာဘာမှကိုယ်ပိုင်ဥစ္စာမဟုတ်ဘူး။တနည်းမတော်တဆယုတ်တည့်ရများတည်လွန်သွားရင်ကုသိုလ်အကုသိုလ်နှစ်မျိုးပဲပါမယ်ဆိုတာကိုစင်ကြင်ရင်းနှလုံးသွင်းရင်းနဲ့ကုသိုလ်တွေကိုပုံပုံလုပ်ဖြစ်တဲ့ကမ္မထံကိုကိုယ်ဆောင်တရား၄ပါးလို့ခေါ်တယ်ရှင်။အဲ့ဒါလေးကိုလည်းဆီယမကနောက်အလေးပေးပြီးတော့မှပေါ့နော်။ဒါလေးကအမြဲတမ်းပွားသင်ထားသင်ပြီးတော့ကုသိုလ်တွေကိုတိုးပွားအောင်လုပ်သင့်တဲ့တရားဖြစ်ကြောင်းမိမိကိုယ်ကိုမိမိလည်းအမြဲတမ်းပေးနေတဲ့တရားဖြစ်ကြောင်းကိုဆီယမပို့ချပေးပါအောင်မယ်။အခုဆက်ပြီးတော့ပြောရမယ်ဆိုရင်မြတ်စွာဘုရားရှင်တရားဟောပြီးလို့ပြန်သွားတဲ့အခါမှာအာလဝိမြို့သူမြို့သားတွေကတော့ဟောတော့ကတော့
အလာနာယူကြပေမဲ့မြတ်စွာဘုရားရှင်လည်းပြန်သွားပြီးတော့ကြာလာတဲ့အခါမှာမိမိပြောင်ပြောင်နဲ့တလူပဲနေလိုက်ကြတာပဲတင်မိရက်ကန်းတဲ့မင်းကလေးကတော့လုံးဝမေ့ပြောင်ခြင်းမရှိပဲတည်ခြင်းတရားမရဏနုတ်တိအဲ့ဒါကိုထပ်ခါထပ်ခါပွားများဆင်ခြင်းပြီးတော့နေတဲ့အခါမှာညံနေလေးတော်တော်ရင့်ကျက်လာတာပေါ့နော်ဒီနေ့ကျတော့ဆရာမတို့မြတ်စွာဘုရားရှင်ရဲ့တပ်ပြီးမြူတာညံတော်မှာဒီမင်းကလေးကျွတ်တန်းဝင်မှာကိုမြင်တော်မူတာဖြစ်တဲ့အတွက်အာလဝီမြို့ကိုတစ်ခေါက်ပြန်လည်ပြီးတော့မှကြွလာပါတယ်အဲ့ဒီအချိန်မှာမိန်းကလေးဒီရက်ဖောက်ယုံကိုတွားဖို့အတွက်အဲ့ဒီတရားပွဲရရှိကနေဖြတ်ပန်းသွားပါတယ်မြတ်စွာဘုရားရှင်ကိုမြင်ပါတယ်မြင်တဲ့အခါမှာဩငါရဲ့ရက်ဖောက်ယုံမှာလုံးဝမဲ့အလုပ်ကလည်းအရေးကြီးတယ်ဆိုတော့ရက်ဖောက်ယုံမှာလုံးစရာကိစ္စပြီးမှပဲပြန်လာတော့မင်းဆိုပြီးတော့ဘုရားရှင်ကိုတကြည်ကြည်နဲ့အဲ့ဒီလူစုလူဝေးပေါ့နော်တရားဟောမဲ့နေရာရှိကနေဖြတ်သွားပါတယ်မြတ်စွာဘုရားရှင်ကမိန်းကလေးကိုအရင်လာစေဂျင်းနဲ့စန္ဒရှိတာမဟုတ်လို့မင်းကလေးကိုကြည်တော်မူပါတယ်မင်းကလေးကလည်းမြတ်စွာဘုရားရှင်ငါ့ကိုကြည်တော်မူတာဟာဒါစီခြင်းနဲ့သဘောရှိတာမို့ဘုရားရှင်ထံကိုပဲအရင်တရားနာဖို့တောင်းတော့မင်းဆိုပြီးတော့မှလူပရိသတ်တဲကိုတိုးဝင်းရင်းပြီးတော့ဘုရားရှင်ရဲ့ရှိတော်မောက်ကိုရောက်အောင်သွားပါတယ်မြတ်စွာဘုရားရှင်ဟာမင်းကလေးပြောမိမိပြောတဲ့စကားကိုကြားလောက်တဲ့အရက်ကိုလည်းရောက်ကုန်အဲ့ဒီမှာသူကနေမေးပါမြတ်စွာဘုရားရှင်ကနေမေးတော်မူပါတယ်အဲ့ချစ်သမီးတင်ပယ်ကိုသွားမလဲလို့မေးတဲ့ခါကျတော့မသိပါဘုရားတဲ့အဲ့ဒါနဲ့မြတ်စွာဘုရားရှင်ကနေပြီးတော့မှဟလာချစ်သမီးတင်ပယ်ကလာလဲလို့ထပ်ပြီးတော့မေးပြန်ပါတယ်အဲ့ဒီခါကျတော့လည်းမသိပါဘုရားဆိုလူတွေအားလုံးကဟင်းဟာအိုတွေဖြစ်ကုန်ကြတာပေါ့ချီစမ်းချီစမ်းအင်ကလာတယ်ပြီးရင်ရက်ဖောက်ယုံကိုသွားမင်းအဲ့ဒါကိုအမှန်တိုင်းမပြောဘဲနဲ့ဘုရားရှင်မေးတာကိုမသိပါကြီးပဲပြောနေပါလားဆိုပြီးတော့မိန်းကလေးကိုဘေးကနေစကားတင်ပြောကြပါတယ်နောက်တစ်ခါကျတော့ဘုရားရှင်ကနေမသိပါနဲ့ဖြေနေတဲ့ဒီမိန်းကလေးကိုခက်မှန်ပြီးအမေးစကားထားတာကတော့ချစ်သမီးတင်မသိဘူးလားလို့မေးပြန်တော့သိပါတယ်ဗျာလို့ပြန်လျှောက်ပြန်တဲ့ကြည်စံမသိဘူးလားမေးတော့သိပါတယ်လို့ပြောပြန်ပြီးဘုရားရှင်ကိုစန့်ကျင်ဘက်တည်းလျှောက်ပြောနေတယ်ဒီမိန်းကလေးကတော့ဟလာစကားတင်းနေထပ်ပြောတာပေါ့အဲ့ဒါနဲ့ပဲနောက်ထပ်မြတ်စွာဘုရားရှင်ကနောက်တစ်ခုမေးတော်မူတာကတော့ချစ်သမီးတင်သိသလားလို့မေးတော့မသိပါဗျာလို့ပြန်ပြီးတော့လျှောက်ပြန်နေဩအဲ့ဒီတော့ခါလေလူတွေကအရင်မဲ့ဆူညံဆူညံနေဖြစ်လာတော့အားလုံးကိုတိတ်ဆိတ်ဆိတ်ပြီးတော့မှမြတ်စွာဘုရားရှင်ကနေပြီးတော့မှအားလုံးတိတ်ပါဒီမိန်းကလေးဟာငါဘုရားရှင်ရဲ့အမေစကားကိုသူတိမြင်ပြီးတော့ဖြေတာဖြစ်ပါလိမ့်မယ်ပြဿနာကိုပြန်လာဖြေရှင်းတဲ့အနေနဲ့တင်ချစ်သမီးကနေပြီးတော့မှမိမိရဲ့အဖြေကိုတာဝန်ယူပြီးဖြေပါလို့မိန့်တော်မူပါတယ်အဲ့ဒီတော့မြတ်စွာဘုရားရှင်ကနေပြီးတော့မှချစ်သမီးတင်ပယ်ကလာလေလို့မေးတဲ့အခါမှာမသိပါဘုရားလို့လျှောက်တာဟာဘေဘဝကလာလဲလို့မင်းနဲ့လို့ထင်ပါလေဗျာဘုရားရှင်တို့မြည်သည့်အကျိုးမဲ့တဲ့စကားကိုအချိန်ခံပြီးတော့မိတော်မူမှာမဟုတ်ပါဘူးဒါကြောင့်မို့လို့တပည့်တော်ဘေဘဝကလာမှန်းမသိလို့မသိပါဘုရားလို့လျှောက်ခြင်းဖြစ်ပါတယ်တဲ့အဲ့တော့အားလုံးကလည်းအော်ဒါကူပြောတာလားပေါ့ညင်သွားကြတယ်နောက်တစ်ခါကျတော့မြတ်စွာဘုရားရှင်ကိုသူကထပ်ပြီးတော့လျှောက်ပါတယ်အဲ့ဒါချစ်သမီးဘယ်ကိုသွားမလဲလို့မေးတာကလည်းတင်းတေးပြီးရင်ဘယ်ကိုသွားမလဲဘဲကိုရောက်မလဲလို့မင်းနယ်လို့ထင်ပါတယ်ဒါကြောင့်မို့လို့တပြည့်တော်မသိတာမို့လို့မသိဘူးလို့ပဲဟဲ့လားအဖြစ်ဆိုခြင်းဖြစ်ပါတယ်ဗျာတဲ့ချစ်သမီးတင်သိသလားလို့မေးတဲ့မိကုံးကတော့တင်သေးမှာသိသလားလို့မေးတယ်လို့ထင်ပါတယ်တပြည့်တော်တစ်နေ့တစ်ချိန်မှာတေချာပေါက်တရားမှာကိုသိတာမို့လို့သိပါတယ်ဗျာလို့ပြန်လျှောက်ခြင်းဖြစ်ပါတယ်တင်ချစ်သမီးတင်ဟဲ့လားသိတလားလို့မေးတော့ तू ကမသိဘူးမသိဘူးလားလို့မေးတော့သိပါတယ်ဆိုတော့တည်ပြီးဘယ်ဘုံဘယ်ဘဝကိုဘယ်ဌာနမှာသွားပြီးဖြစ်မယ်ဘယ်အချိန်တည်မယ်ဆိုတာမသိဘူးလားလို့မေးတဲ့ထင်လို့တပည့်တော်ကလည်းထပ်မံပြီးတော့မသိဘူးလို့ဖြေခြင်းဖြစ်ပါတယ်ဖေဟာဆိုပြီးဖြေတော့မှလူတွေအားလုံးကသဘောပေါက်သွားတယ်နော်ဓမ္မမိတ်ဆွေများအဲ့တော့ဓမ္မမိတ်ဆွေများရှင်ဖေဟာရှင်ကနေပြီးတော့မှအဲ့လားအခုလိုမျိုးဆိုလိုရင်းမေးလိုရင်းကိုတိတိချာချာသဘောပေါက်တဲ့မင်းကလေးကိုသူနဲ့ပြင့်လျော်လျောက်ပတ်တဲ့တရားဓမ္မကိုဥစားပေးပြီးတော့အားလုံးသောသူတွေကိုဟောကြားပေးလိုက်တာမိန်းကလေးကမရဏနုတ်တတိကိုပွားများထားတာရောပြီးတော့သူ့ရဲ့ဝါဒနာအစ္စတရားနဲ့ကန့်ညီတဲ့တရားကိုနာယူရတာပေါ့အကြောင်းပြုပြီးတော့မှအဲ့ဒီမှာခန္ဓာတည်ခြင်းသဘောတွေကိုစင်ကျင်ရင်းနှလုံးသွင်းရင်းယုံနံခန္ဓာတွေရဲ့အနိစ္စဒုက္ခအနတ္တတွေကိုပါထက်မှန်ပြီးတော့ဝိပဿနာပဲကူပြောင်းပြီးတော့ပွားများလိုက်တာတရားတော်လေးဆုံးရောသောတာပန်ရိယာမိန်းကလေးဖြစ်သွားပါလေတဲ့ဓမ္မမိတ်ဆွေများအဲ့ဒါဘာရဲ့အကျိုးလဲဆိုမရဏနုတ်တတိကိုပွားများတဲ့အကျိုးပဲဖြစ်ပါတယ်ဓမ္မမိတ်ဆွေများရှင်အခြားသူတွေကမိမိပြောင်ပြောင်နေလိုက်ပြီမင်း၁၆နှစ်ရွယ်ပဲရှိတဲ့ရက်ကန်းတယ်မာလီဟာဒါအောင်ရှောင်းမရဏနုတ်တတိကိုပွားများနေတာသူဟာ၃နှစ်တိတိရှိသွားပါတယ်
ยังสอบพิจารณ์เยอะแต่วิญญาณยังโดนมาตู้จุดแดงเว็บบนที่มีลายเรื่องที่มาตู้สักคนนี่ยังไม่เคลียร์ที่ไหนบ้างยังสอบพิจารณ์จ้าลาบีโร่ดีเดียวก็พอจะไปเรื่อยต่อจากเป็นเรียบเฉยตัวเลยผู้รอดสักคนนี่ยังเนี่ยต่อจากเป็นเรียบเฉยตัวเลยที่ไม่เคลียร์กันนี่พี่โร่มาตู้เล่าสิเดี๋ยวเราโม่เลยเจ็บเผาอย่างงูสับพี่โร่มาตัวว่าเลยเจ็บเผาอย่างในยาวก็อะไรมาเจ็บเผาลงดีเจ้าเตี้ยชอบพี่โร่มาตู้ยังยิ้มแป๊ดเต๋อ อีอาเปลี่ยนเปลี่ยนเนี่ยลาบิมันนะโมเย็บเผาลงใส่ตัวเลยมิงคลีเอรีเนียมาไว้ตีบ่เหมือนว่าบาดเลยเสียมามีบารมีเย็บเผาลงมาเลยลาบิโรใส่ดีน่าเชื่อเนี่ยวิรนาเนี่ยตีตัวเลยมิงคลีเป็นผัวกูยอมเลยสิเป็นผัวกูยอมเลยโอเคทำไมเสียมาตูดีผู้ทุ่งเสียมาเนี่ยตีส่งตัวละริยาบัวเนี่ยตีส่งตัวละสิริยาบัวเนี่ยตีส่งตัวละ ที่มันเคลียร์สูรุษีว่าไม่สวยงามตีจับเป้าเนี่ยพี่กูไปยาวตัวพี่โรมาเนี่ยซีซั่นเช่นนั้นเนี่ยตัวตาเป็นเรียมันเคลียร์พี่สัมผัสยาวาดีเลยเนาะเอร่าหามาด้านนอกตัดที่กูปั้มยาเลยจูจิจูว่าเว้ยว่าไม่สวยแต่นั้นแต่นั้นดูมีอาชีพแต่เกิดเรื่องจ้ารอนอกตัดที่เซบาสุดเอตัยเมมิมิโรดีดีเซบามิมิเนตัยยามิมิวาดนาเซียเนี่ยกันยาวูถ้าขาดถ้าขาดเส้นเจนเต็มปั้มยาเต็มมีโรปั้มยาเย็นปั้มยาตลอด อาลงหาตู้โจเนตุเอ็มแตงจีเนตยาริเวชปารีเนาะแต่จำมือลูกแต่มาท้ากันดีวิปตนาโกกูเพียงยาราเลยรวยกูเด็ดที่ตยาริโกทักขัดทักกันไม่มีเงินนั่งลงยาเลยมาสิ่งเจียนปอมยาเย่เอาเมียเย่เนี่ยว่าไม่สวยรวยสิ่งเดียวเงี้ยจำมือเดียวว่าสิเดี๋ยวสิบว่ามาเลยเงี้ยจำมือเอี้ยจำมือเนี่ยเอ็ดูว่ากูเรียกขามาเลยก้าวเนี่ยตุกดีบงบวารีโกเจ้าสินนายมาสิลูกเสียมากะไม่ตาปูสุดตามปีบาลีว่าไม่สวยงามสิ โอเคเออเรามาดูน้าโน้ตที่โก้ฮัลโหลเสียมาโรดีสิ่งเจียนเนี่ยย้อนเสียรอพี่อาจีไม่เนี่ยสกาวตะคุโก้เลยตัวที่ยาบาร์เนี่ยเสียมาโรดีเนี่ยเพียมาฮัลโหลสุดดาวจ่าเลยผู้ต้องการมือเรียนลบีสุดดาวนายพาสุโก้ดาวเลยสุดเนี่ยเป็นสุโก้ดาวเนี่ยเราเป็นดาวเนี่ยวิ่งหนีละฮะเนี่ยเป็นเชปีโรมามาดาวเมเนี่ยตอนนี้จะชาญนีลาลากาโรตุ๊กแต่เมเชปาร์เนาะ ถ้าลีดีโก้เลยติมยันทาบีโร่แต่แยกกองนารังแต่แยกตุ๊กแต่เนี่ยนี่เนี่ยบีสูเรตีตันทีเนี่ยเฉยมีกุดโอกาสมือเดียวโจซาปวามยาบีโร่มาเตี้ยเอาเย็นเซนทาวาหรือเซียมานีเนี่ยแต่ตรงไรปารีสิโอเคมาไม่สัญญาสิแต่ส่วนใหญ่แล้วแต่เตี้ยไม่ติงกันซะถ้าเป็นมียาลีบาแต่ลีโก้เสร็จแล้วปูชาบีบามีเนาะ ทีนี้ตั้งงานสาธิตสามยันนาโกเซตองชิปารีชิอัปเปมิญญาเยบาอาลุตุดูปุโซบาชิเอเยติตาอาพิลกาตัตวะเยด้วยอาพิลกาอีเวอิญญาหูตายเชอันนาทาเควจาเบตุกิดาตุกิดาตัตวะยิ่งเยอาลุงเอโป เพียงเนี่ยเอาอายุพิวเย่คิดแต่ต่อเดียโอเคว่าไม่สิตินันนาตินันดิมยาชิอัปปะมิญญาลีบาเรนอเนี่ยเสียมาติเมลีบาเย็นนั้นเมกาโรอัปปะมิญญาลูกขวารีอาลูอัปปะมิญญาลูกขวเลสุยเนี่ยเยติตาอาพิลกาเนี่ยอาลูมีมานางงานดูนางงานดาริชีเดเย่โอ แต่ฮูเบการ์โรอินเดียในงานดาริชีเดียฮูเบการ์โรติยงในงานดาริชีเดียฮูเบการ์โรมีดกันในงานดาริชีเดียเอลูเอียดีตาอาพิลกาเอลูตีจ้าตีจ้าตีจ้าคุยราดิโอเปียร์นะเอียดีตาสุราดิแล้วก็จ้ารอแต่ว่าเอียดด้วยอาพิลกาแต่ว่าสุเรเอียดด้วยคุยชาเรสุราโรที่ลูกมีบ่เนาะมีตาสุโรเต็มปีเชียร์ราโมดาการ์โรงามีตาสุฮูเบการ์โรงารุเนลลงว่ามาสานุงานเนี่ยมาเปิดเต็มตัวตาเล่มาโตเซฟู ทางอารุยเยกเวผู้เป็นการงอารุยเยกเวมโหผู้ทางอารุยมานายเงี้ยถ้าโอ้โหเป็นช่างอารุงอารุยมานายเงี้ยเนี่ยมันก็จะเด็ดจะช้านายเงี้ยโอ้เอ็ดดิ้งลูมิโอรีปอนะลูมิโอบาดานับบีโรเอียดดีตา
ဲ့လိုအားဖြင့်၎င်းတဲ့အတိုင်းရှိပမာဏမထားတော့ပါဘူးတဲ့နော်လူမျိုးတွေနောက်ပြီးတော့အယတ်ဒေတာတွေအစရှိဒီဖြင့်ဘာမှခွဲခြားမှုမထားတော့ဘဲဒုက္ခိတဒုက္ခိတတတ္တဝါပြည့်ညက်အားလုံးအနိုင်ငံသူနိုင်ငံသားပဲဖြစ်ဖြစ်ဘဲအယတ်ဒေတာဘဲကပါဒီကပါကြီးမှာရှိတဲ့ဘဲအယတ်ဒေတာဘယ်လိုတိုင်းကြီးပဲဖြစ်ဖြစ်ဘာမှမခွဲခြားတော့ဘူးတဲ့ရှင့်အဲ့ဒီအယတ်ဒေတာတွေအားလုံးမှာရှိတဲ့ဒုက္ခိတတ္တဝါဒုက္ခိတတ္တဝါချမ်းသာဒုက္ခခံစားနေရတဲ့ပုံကိုယ်တွေရောဆင်းရဲဒုက္ခကြုံဆုံနေရတဲ့ပုံကိုယ်တွေရောတဲ့အားလုံးအပေါ်မှာပြန့်နှံ့အောင်အာယုံပြုပြီးတော့ဖြစ်တတ်ထားတတ်တဲ့တရားကိုအပ္ပမညာတရားလို့ခေါ်ပါတယ်ဒီထဲမှာလေးဆရာမပြောချင်တာကဓမ္မမင်းစင်များရှင်အပ္ပမညာတရား၄ပါးခေါင်းစဉ်ရဲ့အောက်မှာရေးထားတဲ့စာပိုက်ထဲကလေသုံးချောင်းမြောက်ပေါ့နော်ကြည့်ကြည့်လိုက်မယ်ဤ၍ဤများဟုအတိုင်းအရှိပမာဏမထားတဲ့ပမာဏဆိုတာကသူကလေဘာလို့ပြောတာလဲဆိုအကန့်အသတ်နဲ့ထားတာကိုပမာဏလို့ပြောတာနော်ဒါကြောင့်မို့လို့ဟဲ့လားပမာဏမထားဘူးဆိုရင်အပမာဏလို့ခေါ်တယ်အပမာဏလို့ခေါ်တယ်အပမာဏနဲ့အပ္ပမညာနဲ့အတူတူပဲဒါကြောင့်မို့လို့ပမာဏအရေးအတွက်အကန့်အသတ်ပါမှမထားဘဲနဲ့အားလုံးသောတတ္တဝါနောက်ဆုံးအနှစ်ချုပ်လိုက်မယ်ရှင်ဒီ32ပုံမှာပဲဒုက္ခိတတ္တဝါတွေဆိုရင်အပယ်လေးပုံသားတွေအဓိကပေါ့ဒုက္ခိတတ္တဝါတွေဆိုရင်လူနဲ့ပြမပေါ့အားလုံးသောပုဂ္ဂိုလ်တတ္တဝါအယက်ဒေတာတိုင်းနေရာတိုင်းနေရာတိုင်းကိုအာယုံပြုပေးပါတဲ့။ဒါဖြစ်ရင်ဟလာဒီလိုအာယုံပြုရမယ်တရားအနေနဲ့စွတ်စွတ်ပေါင်းဘယ်နှမျိုးရှိလဲဆိုရင်၄မျိုးအာယုံပြုတာတော့ဟုတ်ပြီမကောင်းတဲ့သဘောနဲ့ပြုရမှာမဟုတ်ဘူးရှင်ကောင်းတဲ့သဘောနဲ့ပြုပေးရမှာဖြစ်ပါတယ်။အဲ့ဒီတရားလေးပါးနာမည်ကိုဆရာမတိုင်ပေးမှာမို့လိုက်ပါပူဇော်ပေးပါရှင်။မေတ္တာမေတ္တာကရုဏာကရုဏာမုဒိတာမုဒိတာဥပေက္ခာဥပေက္ခာဟုတ်ပြီနော်။ဗမေစင်များပြန်တိုင်ပေးမယ်မေတ္တာမေတ္တာဟုတ်ပြီနော်။ဆရာမတို့အပြင်မှာဆိုရင်တော့မေတ္တာလို့ပြောကြတယ်။ဒီမှာတော့တန်တွဲမှန်နဲ့ပြောမယ်ဆိုရင်မေတ္တာဟုတ်ပြီနော်မေတ္တာကဲနောက်တစ်ခါပြောမယ်ကရုဏာကရုဏာမုဒိတာမုဒိတာဥပေက္ခာဥပေက္ခာအပြင်မှာတော့ဥပေက္ခာလို့ပြောကြတယ်အမှန်တန်တွက်မှန်ကတော့ဥပေက္ခာဟုတ်ပြီနော်ဗမာစင်များဒါဖြစ်ရင်ပြမဆိုတရား၄ပါးခေါ်အတ္တမညာတရား၄ပါးကိုဆရာမကိုအားလုံးတူတူတစ်ခါတော့ပူဇော်ပေးပါရှင်မေတ္တာကရုဏာမုဒိတာဥပေက္ခာအဲ့ဒီတရား၄ပါးကိုအတိုင်းအစမရှိပဲကျမတို့ထားကြပွားကြရအောင်ဒါဆိုရင်အပ္ပမညာ၄ပါးကိုကုသိုလ်ပြုတာဖြစ်ပါတယ်ကဲပထမဦးဆုံးနံပါတ်1မေတ္တာကိုပူဇော်ပေးပါရှင်မေတ္တာဒုက္ခိတာဒုက္ခိတာတတ္တဝါပြည့်ညက်ကိုအာယုံပြု၍ကောင်းစီလိုခြင်းချစ်ခင်မြတ်သောအကျိုးစီးပွားကိုလိုလားကောင်းကြခြင်းသဘောအတောတာစေတသိက်မမစေတနနာတနန်သူများရှင်စေတသိက်အနေနဲ့စုစုပေါင်း52ပါးရှိပါတယ်လိုက်စုပါရှင်စေတသိက်ဆိုပြီးမှာစေတသိက်ဆိုပြီးမှာစိတ်နိုင်မိတွေစိတ်ကိုချေလဲသောသဘောတရားစေတနာမိတွေစိတ်ကိုချေလဲသောသဘောတရားဒါကြောင့်မို့လို့စေတသိက်ဆိုတဲ့ကသူကြီးတတ်တက်မနေဘဲနဲ့စိတ်မှလာပြီးတော့မိတွေမယ်စိတ်ကိုလာပြီးတော့ချေလဲမယ်အာတောတလို့ခေါ်တဲ့ခက်ခန်ကြမ်းတမ်းမှုမရှိတဲ့နောက်ပြီးတော့မေတ္တာထားတတ်တဲ့ကောင်းတဲ့စေတသိက်ကလေးဒီဆရာမတို့ရဲ့စိတ်ကိုလာပြီးတော့ခြေလှယ်တဲ့အခါမှာဆရာမတို့ဒီမှာကောင်းတဲ့မေတ္တာစိတ်စေတသိက်တွေဖြစ်သွားပါတော့တယ်เนาะဒုက္ခိတဒုက္ခိတတ္တဝါပြည့်ညက်ကိုအာယုံပြုရင်ချမ်းသာသည်ဖြစ်စေဆင်းရဲသည်ဖြစ်စေအဲ့ဒီတ္တဝါတွေအားလုံးပေါ်မှာအာယုံပြုပြီးတော့မှကောင်းစီလိုတဲ့စိတ်ထားလေးထားပါမေတ္တာစိတ်ထားလေးထားပါအကျိုးစီးပွားကိုလိုလားတဲ့သဘောလေးကိုထားပါချစ်ခင်မြတ်နိုးပေးပါတဲ့เนาะအဲ့ဒီလိုမျိုးလေးထားတယ်ဆိုရင်ဒါကိုမေတ္တာလို့ခေါ်ရပါတယ်နံပါတ်1ကိုပူဇော်ပါရှင်ကရုဏာဒုက္ခိတတ္တဝါပြည့်ညက်ကိုအာယုံပြု၍သနာချင်းလာခြင်းသောကရုဏာစေတသိက်ဟုတ်ကဲ့ဒုက္ခိတတ္တဝါပြည့်ညက်ကိုအာယုံပြု၍ဆိုတော့ဒုက္ခိတဆိုတော့ဓမ္မမင်းစင်များရှင်အဓိကတော့အပေလေးပုံသားတွေပေါ့ဟုတ်ကဲ့အပေလေးပုံသားတင်တာမကဆရာမတို့လူပုံမှာကိုပဲမိမိနဲ့နှိုင်းရှင်ကြည့်လိုက်ပါမိမိနဲ့နှိုင်းရှင်ကြည့်လိုက်လို့မိမိတဲ့စီးပွားရေးတော်၎င်းလူမှုရေးတော်၎င်းပညာရေးတော်၎င်းကျန်းမာရေးတော်၎င်းအဆအဆအရာရာနှိမ်ပါနေပြီးဆင်းရဲနေပြီးဒုက္ခရောက်နေပြီးဆိုရင်အဲ့ဒီသူတွေအားလုံးကိုဒုက္ခိတတ္တဝါလို့အာယုံပြုလိုက်ပြီးတော့သူတို့ကိုတနာပေးပါကျင်နာပေးပါသူတို့ကြုံတွေ့နေတဲ့ဆင်းရဲဒုက္ခ
အစရှိဒီတို့ကနေလွတ်မြောက်စေလို့တဲ့စိတ်စေတနာတွေထားပေးပါဟုတ်ပြီနော်လွတ်မြောက်အောင်လဲမိမိတတ်နိုင်တဲ့များကုညီဆောင်ရွက်ပေးပါဒါဆိုရင်အဲ့ဒီပုံကမှာပါစေတသိက်လေးဖြစ်နေပြီလဲဆိုရင်ကရုဏာစေတသိက်ကရုဏာစေတသိက်ကလေးဒီဆရာမတို့ရဲ့စိတ်ကိုလဲလာရှင်ဩကရုဏာစိတ်စေတသိက်တည်းဖြစ်ကြောင်းလဲသွားပြီးတော့မှာကောင်းတဲ့သဘောနဲ့ကောင်းတဲ့အလုပ်တွေကိုဆောင်ရွက်တော့တာပေါ့ရှင် Mudi da, dukita, dukita, tatawa, tatawa, inyeko, ayo, yuye, wana, ayah, Mudi da, sedate. Mami sedate na te nandu nyashi. Mudi da, mudi da sura karo, wanyap te tebo bawe shi. Mami sedate, pelum yuli go wanyap biya male sura. Dukita tatawa sura, luri le pare, neti le pare, kemari le pare. Turo liyaro chanta tukha. ညာဆုံးရရှိတဲ့ပုံကိုယ်တွေပဲဖြစ်ပါတယ်။ဟုတ်ကဲ့ရှင်။အဲ့တော့ဒုက္ခတတ္တဝါလို့ခေါ်တဲ့လူနဲ့မြမာတွေထဲမှာပဲမိမိကလူဆိုတော့လူသားချင်းချင်းနှိုင်းရှင်ကြည့်မယ်လေ။လူသားချင်းချင်းမှာပဲဟလာနှိုင်းရှင်လိုက်တဲ့အခါမှာမိမိတဲ့စီးပွားရေးလူမှုရေးပညာရေးကျန်းမာရေးရုပ်ရည်အဆင့်ဘုံတည်င်းအဆဆရရာတာလွန်နေတဲ့အခါမှာအဲ့ဒီတာလွန်နဲ့အပေါ်မှာမနာလိုခြင်းမျက်စောင်းထိုးခြင်းအတင်
ပါရှင်ဘုရားရှင်ရဲ့ဝိရိယတွေရဲ့ပေါင်းဆက်ပြီးတော့မှာမာနဲ့နှိုင်းရှင်လိုက်တဲ့အခါမှာငါတဲ့အဆဆရရာဒီလိုတာလုံးနေပါလားជីវတော်တဲ့ချမ်းသာပြည့်စုံနေရတာပါလားဆိုပြီးတော့မှာဝမ်းမြောက်ပေးပါခြင်းနဲ့ပေးပါပီတိဖြစ်ပေးပါတဲ့အဲ့ဒီခါကြာရင်အလုံးလုံးနေရင်ကုသိုလ်တရားတွေလည်းတော့ဝါနေတာပေါ့ရှင်ဘာမေဆွေများအဲ့ဒီလိုမျိုးဝမ်းမြောက်ခြင်းနဲ့နှစ်သက်သဘောကျရုံသာမကသူတို့
ဒီပါတိုတက်နိုင်ပါစေဆိုတဲ့ထက်စင်လောင်မီမေတ္တာလေးလေထားပေးဖို့ပေးပါအောင်ဒါဆိုရင်အဲ့ဒီသူမှာမုဒိတာဆိုတဲ့အမတန်မှမြင့်မြတ်တဲ့စိတ်ရည်စိတ်ထားလေးဖြစ်နေပါပြီရှင်ဗမင်းစင်များရှင်မေတ္တာတဲ့ပို့ပြီးတော့ထားဖို့ခက်တာကကရုဏာတဲ့ကရုဏာတဲ့ပို့ပြီးထားဖို့ခက်တာကမုဒိတာတဲ့ပို့ပို့ပို့ပြီးတော့အစင့်မြင့်သွားတာပေါ့နော်โอเค မူတီတာဆိုတဲ့စေတသိက်ကလေးဗမေဆွေများနောင်စေတသိက်50နှစ်ပါးကိုသင်တဲ့အခါမှာတတိချာချာလေ့လာရပါလိမ့်မယ်စေတသိက်ရဲ့သဘောတဘာဝအတိုင်းစိတ်နာလာပြီးရှင်တွဲမှာမို့လို့ကောင်းတဲ့မူတီတာစိတ်စေတသိက်တွေဖြစ်နေတဲ့မြင့်မြတ်တဲ့လူသားတယောက်ပေါ့ရှင်ဗမေဆွေများဟုတ်ကဲ့ပါနောက်တစ်ခုကိုပူဇော်ပေးပါရှင်နံပါတ်၄ဥပေက္ခာဒုက္ခတတဝါအာလောကာလောသာဖြစ်နေကြသည်ကိုအာယုံပြု၍ Tatra Mesa Tata say the day. So Chibao Shin Siamma Tandi Meno. Tatra Mesa Tata. So Chiba. Tatra Mesa Tata. Not about Tandi Me. Tatra Mata Piapiali. Dino Shaye Mesa Tata. Opina. Siamma Pian Tandi Bame. Tatra Mesa Tata. တတရာမစ္စတတစေတသိက်ဟုတ်ပြီနော်ပေါင်းစုံမင်းရှင်ပြန်တန်ပေးပါမယ်တတရာမစ္စတတစေတသိက်ဟုတ်ပြီအဲ့ဒါလေးကစေတသိက်ရဲ့နာမည်လေးဖြစ်ပါတယ်ဥပိ္ခာပဲဖြစ်ပါတယ်ရှင်မမေ့စင်များရှင်ဥပိ္ခာကိုသူကဒိဗ္ဗံဖွင့်ဆိုထားပါတယ်ဒုက္ခိတာဒုက္ခိတတတဝပြင်းရဲ့အာလုံး ကံအားလျော်စွာဖြစ်နေကြသည်ကိုအာယုံပြု၍လင်းလျူရှုခြင်းတဘောတဲ့ဒါမှမဟုတ်ဆင်များရဲ့ဆံမတို့ရဲ့မျက်မှောက်မှာမြင်တွေ့နေရတဲ့ဆင်းရဲဒုက္ခကြုံနေတဲ့လူသားချင်းချင်းပဲဖြစ်ပါစေအပယ်လေးပုံသားတွေရဲ့ဆင်းရဲဒုက္ခတွေပဲဖြစ်ပါစေတကယ်တမ်းကျတော့ဒီလိုမျိုးကြုံတွေ့ရတယ်ဆိုတာသူတို့အတိတ်ကပြုတ်ထားတဲ့မကောင်းတဲ့အကုသိုလ်ကံတွေရဲ့အကျိုးပေးကြောင့်သာလျှင်ဒီလိုမျိုးဆုံရက
ကိုယ့်ထက်တန်လုံးနေတဲ့ပုံကိုယ်တွေပေါ့နော်သူတို့တွေကိုကြည်ရင်ပဲဖြစ်စေဟောမိမိတဲ့အစင်မြင့်နဲ့နတ်တွေမြမာတွေပဲဖြစ်ပါစေအားလုံးတို့တွေဟာသူတို့အတိတ်ကပြုတ်ထားတဲ့ကောင်းမှုကုသိုလ်ကံတွေရဲ့အကျိုးတွေကိုစံစားနေကြရပါလားလို့ကံနဲ့ကံရဲ့အကျိုးကို ခံမှန်ပြီးတော့ဆင်ခြင်နှလုံးသွင်းလိုက်ပါဦးနဲ့ဒါကြောင့်မို့လို့ဆင်းရဲဒုက္ခရောက်နေတဲ့သူတွေပေါ်မှာလဲကရုဏာထားခြင်းနောက်ပြီးတော့ချမ်းသာဒုက္ခပြည့်စုံနေတဲ့သူတွေပေါ်မှာလဲမုတ္တာမုတိတာထားခြင်းအဲ့ဒီလိုမျိုးနဲ့တင်မရက်တော့ပဲနဲ့ခံမှန်ပြီးတော့အားလုံးသောသူတွေဒီကံနဲ့ကံရဲ့အကျိုးတိုင်းခံစရာရှိတာခံစံစရာရှိတာစံနေကြရပါလားဆိုပြီးတော့မှ
အဲ့ဒီလိုထပ်မံအစင်မြင့်တဲ့သဘောလေးကံနဲ့ကံရဲ့အကျိုးကိုဆင်ခြင်ရင်းနဲ့သူတို့ကိုလင်းလျူလင်းလျူရှုတဲ့သဘောမျိုးလေးထားလိုက်တာပေါ့ဥပိ္ခာလို့ခေါ်ပါတယ်ရှင်။ဟုတ်ကဲ့မေတ္တာတဲ့အစင်မြင့်တဲ့ကရုဏာကရုဏာတဲ့အစင်မြင့်တဲ့မုဒိတာမုဒိတာတဲ့အစင်မြင့်တဲ့ဥပိ္ခာသဘောတရားလေးပဲဖြစ်ပါတယ်။ပုံမှန်ပြီးတော့တည်ငြိမ်သွားတာပေါ့။ဓမ္မမင်းစင်များပဲစဉ်းစားကြည့
ချမ်းသာစီလိုတဲ့သဘောလေးဖြစ်ရင်းနဲ့ပဲစိတ်ကလေးကလှုပ်ရှားနေတတ်ပါတယ်ကရုဏာသဘောမုဒိတာသဘောလေးလှုပ်ရှားတာပဲရှင်ဟုတ်ကဲ့ဥပေက္ခာသဘောဖြစ်သွားပြီဆိုရင်အဲ့ဒီလိုစိတ်နေစိတ်ဓာတ်လှုပ်ရှားမှုမရှိတော့ပဲပုံမောရင့်ကျက်တင်းငြိမ်သွားတဲ့သဘောလေးဖြစ်သွားပါတယ်အဲ့ဒါဥပေက္ခာရဲ့တပါဝပါပဲကောင်းတဲ့ဥပေက္ခာရဲ့တပါဝပါပဲအဲ့ဒါလိုတင်းငြိမ်ငြိမ်လေးန
Siamaru ya say ma la vi shen lai de kama, kao ne upe ka da bo de ya, hara say se de te de, chetaro ra po no. Mami si mia shen, au ma ye ta ra li sen le bu zo ja ba su. Wen le me miao, tana le me tana, mita le me ta ve, tin te ao, shu kwa ka chen, da bo. Okay, ba, pomo si mien ba ra go solo jin me te ba re. Oh, tu mia chan da lu le wen ma ta da ba la. ตุรบาเซเยลูเลมตนาตัปปาลามิตรารีเลมทาตัปปาลาสุบิรตวาบิอติเมียมนามาโนมะหอบพูเนาะบาโกโซโลราเลสุรปอมโมอสิญญิเนแกเนแกเยจูโกสิญญิชุบวานีเดตะปอมิวลีဖြစ်ပါတယ်တဲ့โอเคအဲ့ဒီလိုမျိုးပอมโมအစိမ့်မြင့်မီရှုပွားတက်လေပอมโมအစိမ့်မြင့်နဲ့ဇန်နေရလေပอมโมအစိမ့်မြင့်နဲ့ဗြဟ္မဘုံကိုရောက်လေပါပဲရှင်ဓမ္မမိစင်များရှင်ဆ्यामာကုတင်တဲ့ကောင်းစဉ်ကိုပြန်ပြောပြရပါ အပ္ပမညာ၄ပါး၄ပါးမှာပါဝင်တဲ့တရားတွေကိုပြောပြပါမေတ္တာကရုဏာမုဒိတာဥပေက္ခာโอเคဒီ၄ပါးလုံးပါဝင်ပြီးတော့အမြဲတမ်းထားတတ်တဲ့ဆ्यामာတို့ရဲ့မြတ်စွာဘုရားရှင်ကိုပဲနမူနာထားပြီးဆ्यामာပြောပြရစီเนาะဒီလိုပါရှင်ဆ्यामာတို့မြတ်စွာဘုရားရှင်ကိုရှင်တိပရတ်ကြီးဟာအများကြီးကြင်မာထားတယ်လေဓမ္မမေဆွေများလေးကြားပူပါတယ်ရှင်တိပရတ်ဒီဘယ်လိုမျိုးနဲ့ တေလွန်သားလေးဆိုရင်ဘယ်လိုမျိုးနဲ့တေလွန်သားလဲရှင်ညီမျိုးပြီးတေလွန်သားတယ်ဆိုပြီးဗုဒ္ဓကရာကိုရောက်ဖူးတဲ့သူတွေတောင်မှဒီနေရာဟာရှင်တေဝရမြေမျိုးတဲ့နေရာရှင်တေဝရမြေမျိုးတဲ့နေရာဆိုပြီးတော့အဲ့ဒါလို့ဆ्यामာတို့ပြားဖူးသွားတဲ့အခါမှာအဲ့ဒီနာလေးကိုပြတာမြေမျိုးတဲ့နေရာဆိုပြီးတော့မှမြင်တွေ့ခဲ့ရတာရှိပါတယ်โอเคဓမ္မမေဆွေများရှင်တေဝရကြီးဟာဓမ္မမေဆွေများဖျားရှင်ကို သွေးစိမ့်တဲ့အောင်ပြုတဲ့လောဟိတုပ္ပါဒကံတန်ခါတင်းခွဲတဲ့တန်ခါပိဒကကံလို့ခေါ်တယ်ပင်စာနန္ဒရိယကံ၅ပါးတွေကအကြီးဆုံးကံ၅ပါးကိုကျူးလွန်ခဲ့ပြီးမဟုတ်ဘူးလားအဲ့ဒါလိုကံအနေကိုကျူးလွန်ပြီးတဲ့နောက်ပိုင်းမှာအိယာတွေမှာဘုံဘုံလဲပြီးတော့မှအလုံးမထနိုင်ပဲသွေးပွက်ပွက်အန်ကိုးလာလောက်တိတိဝေဒနာတွေကိုပြင်းထန်စွာခံစားရတော့အဲ့ဒီတော့မှနောင်တရတာပေါ့နောင်တဆိုတာနောင်မတတဲ့ အဲ့ဒီမှာပေါ့နော်ဟဲ့လားကုတ်ကုတ်ဆလို့လေတနည်းအားဖြင့်ခေါ်တဲ့တွေးတော်ပူပန်မှုမျိုးပေါ့ရှင်။နောင်တတဖန်ပူပန်မှုတွေနဲ့အတူငါဒီတန်ဒီယောဂဒီဝေဒနာဒီစိဉ္ဇဲတွေနဲ့ပဲအသေးဆုံးနဲ့တရားတော်မှာမတည်ခင်မှာငါပေါ်မှာအမတန်မှမေတ္တာကရုဏာမုဒိတာကြီးမားလာတဲ့အကိုတော်ဘုရားကိုသွားပြီးကရော့ကျင်တဲ့တောင်းပန်ခြင်းနဲ့ဆိုပြီးတပည့်တွေကိုလိုက်ပြီးတော့ပို့ခိုင်းပါတယ်။မပို့နို
ပြောတဲ့အခါမှာငိုယိုပြီးတောင်းမှန်တဲ့လိုက်မပေါ်ဘူးလို့ပြောတဲ့အခါမှာငိုယိုပြီးတောင်းမှန်တဲ့ငါဒီကနေ့အချိန်လေးကိုကိုရောဖျားကိုဝင်းချတောင်းမှန်ပြီးတော့မှတေးပြရစေငါ့ကိုစောင့်ရှောက်ပါကူညီပါလို့ငိုယိုကပြောတော့နောက်ဆုံးကြတော့တပည့်တွေကတနာလို့ခန်းစဉ်လေးနဲ့သူ့ကိုလိုက်ပါပို့ဆောင်ပေးတယ်။ဘာမေဆွေများဒီလိုပို့ဆောင်ပေးရတဲ့အခါမှာနေရာလေးပူတယ်နောက်ဖျားရှင်ရှိတဲ့ကျောင်းဆောင
ဒီအိုက်တစ်ခုမှာပေါ့နော်ဒီရေးအိုက်တစ်ခုကိုတွေ့တဲ့ခါကျတော့အဲရေးအိုက်တစ်ခုကိုတွေ့တဲ့ခါကျတော့တပည့်တော်တို့ရေချိုးအောင်မယ်ဟဲ့လားရေးတွေလည်းတောက်အောင်မယ်အရှင်ဖျားခဏလေးနေပြီးလို့ရှိရင်လိုက်ပါပို့ပေးမယ်လို့ပြောပြီးတော့မှာအဲ့ဒီရေကံမှာတွားပြီးတော့မှာရေချိုးရေတောက်လုံးနေကြတဲ့ခါမှာငါတပည့်တွေတိတ်ကြတာပဲခုထိလည်းမလာသေးဘူး မမပြေကိုတော့ပြားကိုဖူးကျင်လာပြီကဲသူတို့ကိုမဆောင်တော့ပါဘူးဆိုပြီးတော့မှာလုံးဝပုံပုံလဲပြီးမထနိုင်တဲ့သူဟာ
ตุกะตาตุกะตาตุถะจิเดะถ้าจิรอตะบ้องนี่สัญญาရှင်เอ๊ะดิโลถะแลถะจิก็ถะลุยะนี่เดเนาะถะลุยะนี่บิอะยังว่าตาไล่ตาตุเมียทุบีมาปะลางาถ่ายไหนถ่ายไหนเนี่ยตัวคุณงาปะดางาถ่ายไหนถ่ายไหนมาล่ะสุบิรอมีจี้บ่มามัดแต่ยัดจิรอเลยยัดลุยะดิตะเกเรนจารอมีจี้ก็นี่กูรอญีญูเจนละวีกูรอเยฉิเรากะมีจี้บ่ไม่อยากดิรอญีญูโลไม่อยากดิกูเลยถ้าจังมุโลเมียนๆทุเมียนๆถะ เมียนๆมีจี้บ่ฉะเราซิ้นลงไม่เปล่าต่อเลยเปล่าตะเกะตัวขึ้นนี่ล่ะบ่เอ้อดิโลเนี่ยเว้ยมีจี้บ่ฉะเราก็ยัดไล่ไปเลยสู้อ๋ออวินซี้อ่ะงะเย็นนี่อ่ะตัดลาไปแล้วมาตู้โหอ่มมูไปแล้วอ้อกูซ้วยฉะดาเว้ยกูไล่ลองไล่ตาซินเย็นไล่ตามาตะเป้ดิเมียนๆลาจ้างาฉะเราดิมีจี้ได้วินนี่ไปเมียนๆนี่ไปล่ะไม่ติดกูงาโหลาไปกูจะแก่จะหลุเปล่าได้คําตะเป้ดิอ่ะปี้ลาไปมั้ยตู้อนีนาบลูมากัดลงไม่ยะเว้ยเนี
Now so, Hedina Lauti Yabi Bono, Tugale or Hiye, Tabediale, Sea Pia, Balulu, Babalulu, Babioye, Baduma Makuna, again, I mean, Eddie Mam, you da later. Now so Jaro, Naya Kana Gudogolo, Niemi Zari, Chitome, Naya Chandi, Leve, Eddie Nyana, Mazagabiolu Yari, Nia Lineve, Na Guro Piago, Puzo get on me, so be Piashi, Kuno Rigo, Puzo Yeneve, Tuhamino Dabarore, Mammy Sinyashi. တကယ်တမ်းကျတော့ဆီယမပြောပြခြင်းတာကပေါ့နော်ဆီယမတို့မြတ်စွာဘုရားရှင်ဒီရှင်ဒီဗရတ်ဒီလိုဒီလိုလုပ်မယ်ဆိုတာစောကြီးတဲ့ကကြိုတင်မြင်ထားပါတယ်တို့ပါတော်လေးပဲရှင်ဒီဗရတ်ကိုမဖြစ်ဖြစ်အောင်ယဟန်ပေါင်ကိုတွတ်တွင်းပေးခဲ့ပါတယ်အဲ့ဒါဒီယဟန်ပေါင်တွတ်တွင်းလို့ယဟန်တရားကိုတည့်ရအားထုတ်တော့နှစ်ရအားထုတ်တော့တလအားထုတ်တော့အားထုတ်တဲ့အချိန်တော့အတွက်မှာသူ့မှာကုသိုလ်တွေအပြည့
Vami Sunya, Behem to be there, oh, da gongsi lojin chichinabo, nita. The need the chain to say a doka yame, dilo new name, yinu dame. Yes, of Yashi Magrunari, Pivabe. Toto leve, dilo ye hem with beye, dilo to have your maso gaye, to dilo yinu dare, a chain maroma. Now so a chain lima, shakoga, dumb and get. Piago, you debut at Piashi, a gunori, go puzo game, so ye. Any yet a jody, now the chain lupian, pilare, a chain ma. Jesus, dog, count your beam, Sura bule. Tiro Mubari, Tajamolo, Boasa time, Boasa time, Chessy get it, Shinti, whatever. Napido, take Boadi Runga, Jambe Chicade, Tipo Gogo, Mita Gruna, Jimazone, Dilu New Song Yapi, Jimipari, Ramisunyashi, Shinti, whatever, good idea, wink and get body. A coro payadi, Tugo de Jangjaninga upon Marvel, Tugo tapo ya, a yam movie dealer in Nala Giri, Say Yanji upon Marvel, Tugo tapo. Taka Miro and Nago Yalari, Inguli Mala Bomago. Taro Yahuli, Yahulali Bomago. Do need of Metagrunada, Targete, but do a bomama below, but young Levene, Yemaso de Yane and ye Targete, a coro piago, not a kuma. Jesuri would be garojana, chede, so be no gale, the Toto Pioso gave out. Payashi, Ninare, Chingu Shago, Dizzy Luin Chapari, Daja, Dika, Siamaro, Mami Siduri, Tisarema, Pare, Dime Bono, Gumi Dazulima, Cochiare, Duma, Sobido, Etelo, a canta clearing Matavi, Alonzo, Dudi, a bomma, Chenwe, Biroma, Payashi, a tula, and Payashi, yet to bed, other midi, Bibi, Mita, Gruna, Mutida, say the Nalidigo, Tabiva, Puamia Biva, now so Mimi Matana in the Kesarima. Can it can yet Jugo sing in it? Upeka a senti ya, Nintin Biva, Lucia Manine, Titan Lubari, Bajan Lesuro, Siamaru Mami Suruha, Piashin Yawara, Piashin Wu Yungi Lekane, Lu, Jutare, Oda Bata Winnie, Mahopula, Dajamolo, a two like below Yami Yarima, a two like Yama Chipari, Suralivo, Yokyalu in Chipari. Okay, she, not to me another amino. Samyana, go say Leo Yaga Babi. Alume Puzo Jijamishi, Samyana, Guzeli, Yama, Vihara, Mita, Gruna, Mudida, Upeka, the Baba, Ki, Najindi, Yamaru, I Najindi, Dudoja, Tomaho, Nyato, Chito, Ati, Yaki, Doja, Yama, Vihara, Uko, Mammy said, Dinana, Dinan, Dunyashi, Yama, Sura, Nimia, Dago, Yorashi. We hara sura ni jin u gyorashi. Jama we hara ye debeha. Nyato ni jin u debe ya bari. Okay. Mami se tenana tenendu nyashi. Jama jiri pietavi so yin. Jama jiri ma.
Jama vihara diya liva neve nivare. Era gopyochiya ampari vale. Mitta, karuna, mudita, upekha sore. Jama so diya liva. Eri diya liva neve nere nivare. Jama jiriya siyamaru dhamme sveiro lo. Kamakon ayong nivu le manita pushe. Kamakon ayong dore man ni monjin le lo vamashi. Now song kamakon ayong lo manita lo rahmani. Jama Chetware Bawama, Jama Yao Jama Mima Sura Loa, Mashivu, Bajang Leso Ye, Jama Mima Jama Yao Jashi Ne, a Chinchin Nipta Nita Omele, Dajamulu Jama Jima, Yao Ja Inga Mima Inga, Loa Mapavene, a Twinderan Wojimeso in a Loa, Yao Ja, a Twinderan Bones and Mube Chapari, Ain Down Le, Mapuje, Mapule Mapulura, Molo, Dilo Mukwe Piare. Inga yatile mashiro babu. Okay, mami senya kamago ayunema pare rata yon lukore a sata mumugo sata lura di lelo mashiro vene alumio vene leso ye edi mita gruna mudida upekatia go pomia yeneve chantazone nitaina pipari yamaji di ma sata di sata galilo amshimuna yimia de yamasota ya liva neve Nijin Pipari, Dajang Siamaru, the Mami Serule, Mita Buanimla, Gruna Lidi, Tare Sishimla, Mudita Upeka, the Ali Lidi Nidesu, Nimia de Pima Girine, Nijine, Dudama Pipari. Now the Kupuzo ya on Piamaso, the ya, Uzo Vashi, Mita Sadi, Guani, Tatawaru, Abona, Chow Chow, Pigui, Mahope, Soso Pipi, Shi, Jinja, Piamaso, the ya, Uko Ali, Mami Sinyashi. Jemaso de Yasura, Yamadu Piantara Bona. The Gedanjaro, Jemaso de Yasura, Pega Lara Lesuro, Jemma Saria, so there's a Gelunga Lara. Okay, Jemma Saria, Jemma Suraga, Mimiachin, Saria Suraga, Gentona Bona. And of Jemma Nesariane, Palmiroma, Yamalu Pian Light of Jemaso de Yadi. Jemaso de Yadi, Palur Colle Solution, the Unet, the U. Titia leva, Ponyare, Tade, so chicken jarre. The unet, oo, a joshi, and low sound be jarre. Gouncing lojin, chicken the body, she jarre. Dokari, don't do yele, doka singe, alumia, uncle ye beijing jarre. Duka chantari do yele, say to go do one ya be jarro. The unet, the oo, a mere, sick and needed the womb you can eat apple. Chicken knit that. Napiro, gigi, nunu, one yam yam, dino bones and newly mere and chin needle. To Ada Gobe, Chow Chow to the Mahodobu. Don't let the Uso so baby, she genjale, Jemaso de Yalo, Yama, who pupi, Koso Jimchipari, Tikaro, Jemasari Yaga, Nades a Keloma, Okay Bashi, Titi Yadavino, Haso ye, Jem Siamarore, Jemaso de Yali Bago, Kyokia Basu in Pago Chimleshi, Nita, Gruna, Mudida, Upeka, Eloma Mabene, Jemawihara de Yaliva. Jamajiro and Nijin get to Liva will pop your vaso in a blue pimulation. Mita, Gruna, Mudita, Upeka. Ramisin Yao Siama, Mimeli. Mita, Gruna, Mudita, Upeka, the Adi. A tie, a ta, a la, Pamana, Matavene, JJ, Pian, Pian, Taya met the Yamolo, below Colelo, me, below pimulation. Apamina de ya, Liva. Hopino, Apamina de bea, a tie da Matayabu, a can that. Matayavu. A yeti da lemiweche yavu. Alo, alo, a poma. Alum you bono, ala. Nidu nya do sing it. Tabi yame, so ye up the minya liva lukiamino. Jama giri and nijin lumi, palukiamle. Jama we had a lukiame shit. Okay, the unet the uchachaka machibe, so so say, chicken nip the genu when yasa need a say lumi, alum you kiamle. Jama so de ya lukiame. Sammy went ma. ဒီတရားလေးပါးကိုပဲသူကမေးခွန်းလေးတွေမတူချာနာကွဲပြားပြီးမေးမယ်ဆိုရင်အဲ့ဒီလိုလေးဖြစ်တတ်အောင်လို့တိတိချာချာလေးလဲစာကိုဖတ်ထားပြီးနော်ဂျမဆိုတရားရဲ့တိပေကတမျိုးဂျမဝိဟာရရဲ့တိပေကတမျိုးအပ္ပမညာတရားလေးပါးရဲ့တိပေကတမျိုးအဲ့တော့ဒီလေးပါးကိုပဲခေါင်းစဉ်သုံးမျိုးနဲ့ခွဲပြီးတော့မေးနိုင်တယ်လေဒါလေးတွေကိုတတိထားပေးဖို့ဖြစ်ပါတယ်အမေးလဲများတယ်ရှင် ဟုတ်ပြီနော်နောက်ပိုင်းဆီယမနဲ့မိဘုန်းလေးလေ့ကျင့်တဲ့အခါကျရင်တွေ့လာသိလာပါလိမ့်မယ်မေတ္တာကရုဏာမုဒိတာကိုဥပိ္ပခတရားလေးပါးကိုအတိတ်ဖယ်တွေကိုလည်းအမေးများတယ်အတိတ်ဖယ်တွေပေးပြီးတော့မှသူတို့ရဲ့ဒီစိတ်စေတသိက်တွေရဲ့နာမည်ကိုလည်းအမေးများတယ်
ဆောဆောကပြောတယ်လို့ပဲဆ्यामမပြောတယ်နာမည်ကောင်းစဉ်ကြီးသုံးမျိုးနဲ့လေမိနိုင်တယ်မိလေမိတယ်အဲ့တော့ဘာပဲပြောပြောဒါလေးတွေကိုလေ့ကျင့်ထားဖို့လိုပါတယ်ဒီနေ့ဆ्यामတော်နာနိုင်မုံနဲ့လေဘာမင်းစင်တင်နာနာတင်နာသူများမိခုနေလေ့ကျင့်နေမလားဘယ်နှပုတ်ပြီးသွားလဲနှပုတ်ပြီးသွားတယ်ဆိုတော့ပြင်ဆင်ထားတာသုံးပုတ်ဖြစ်ပါတယ်တပုတ်ကြံနေနော် ဆရာမနားရဲ့အချိန်လေးဖြစ်ဖြစ်ပေါ့နော်အဲ့ဒီတပုတ်ကိုဆက်လက်လေ့ကျင့်မှာဖြစ်ပါတယ်။โอเคရှင်ဒီတိပြီးသွားပြီဆိုရင်စာမျက်နှာ62ကပြမစိုတရားတိပြီးသွားပါပြီ။ဒါပေမဲ့ဆွေတို့ရဲ့မှတ်စုစာအုပ်ထဲမှာနောက်ထပ်ခေါင်းစဉ်တစ်ခုကိုတင်ရမှာဖြစ်ပါတယ်။ခေါင်းစဉ်တစ်ခုရဲ့နာမည်ကတော့ဆရာမတန်ပေးတာလိုက်ဆိုပါရှင်။အာဟာရေပတိကူလတင်ညာတပါ။အာဟာရေပတိကူလတင်ညာတပါ။ အာရေပတိကူလာတင်ညာတပါအမိဖာသာမိမိဆိုကြည့်ပါအာရေပတိကူလာတင်ညာတပါโอเคရသွားပြီဆိုရင်ဒိဋ္ဌိကိုပူဇော်ပါရှင်အေရုဝေဘောဇဉ်စာတော်အစာအာဟာရ၌ဆက်စုံရရှာဝေဥစ္စေမလာအောင်ချက်တော်တင်ညာညာဟေးဆ्यामတို့ရေစားကောင်းအောင်မျိုးမျိုးချက်ပြုတ်ပြင်ဆင်ပြီးစားတော့နေတဲ့စားတော့တင် ဆရာမတို့စားကောင်းလာတဲ့ရတာရှိပါတယ်ဆိုပြီးတော့ငွေကုန်ကြေးချများကြီးပေးပြီးဝယ်စားနေတဲ့စားတောက်နေတဲ့စားတောက်တွေအဲ့ဒါတွေကိုဘယ်လိုရှုရမလဲလဲဆက်စုပ်ခွဲတဲ့ယွန်ရှာခွဲတဲ့ထင်မှတ်အောင်ရှုတတ်တဲ့တင်ညာတပါဆရာမရဲ့ဘာဖြစ်လို့ရှုခိုင်းတာလဲအရေးကြီးတယ်မဟုတ်ဘူးလားဟလာလူတွေမှာဆိုရင်စားဝိနေရေးကျမ်းမာရေးလို့ပြောကြတယ်လေဒီလေးခုအရေးကြီးတယ်လို့ပြောထားတယ်မဟုတ်ဘူးလားဆ
Son tingan jiao si. Apa ye? Son ni ni le, ye ciri lu biar tahu le mukula siapa ye. Apa lo? Sesuatu yang siapa lo tahu orang semua yang malay sura di luar sini. Siapa lo yang biasa biasa ya? Tuan mesti biasa. Tapi cara apa no? Siapa lo yang biasa biasa le tema? Biasa biasa ye tada naruhan ni lo la lo, tonglin tau palong la baring. Tapi jamu lo. พยาเช่นแท้พยาเช่นเนี่ยตั้งการรวมยาแท้มาส่งเข้าไปบ่อสิ่งช่วยเจียยาตาพยาพยาเช่นอเป้อะไรมายาวชีบีดอกลูดันปูโซจ้าวอะไรเอ็ดลูดันปูโซรักโอซาต้องซาต้องมีเวจ่าเด็กปกุรีเดม้าแต่ช่วยตัวยังหนอดีดีเป็นสิ่งวัคนาโกสิ่งจริงจริงไม่ใช่บุเป็นสิ่งวัคนาโซดาอีดีซาเวอเมเมโกนิวเยอร์แมนจ้า นิวเยอร์แมนจ้าลาป้าเยี่ยมเปียพิโอเจงะมาต้องสาวผู้สบีรอเอ็ดที่ดูมีเดียสักแค่นี้มาเสียมารูปูจวาร์เลยเอ็ดที่ดูมีเป็นเสวกนาดีโวสิ่งจริงจริงไม่ใช่เบเน่ที่เราลูดันเนี่ยตายไปเนาะซาต้องต้องสาวมีเวลาโวจีบีรอมาโอ้ยเห็นหนอดีฮะที่เกิดเรื่องจ้ารบเยสิเลบ้าโวมีเวเดสุระที่กากระเอ็ดเห็ดจำเนี่ยเอ็ดเห็ดจะผูกโวยาโวโวอุซาเปียบีรอมีเวต้องสาวยามาเพื่อเด็กคู่รอ ไม่ยอมเนี่ยที่เราไม่ต้องสาวนี่เดี๋ยวส่วนใหญ่เป็นลมมาไม่เต็มตัววูสบีรอเนี่ยสาวพี่อาเชียงานี่บีรอมาซาต้าฮาร์ดเนี่ยเป็นแต่บีที่เราไม่เส้นเจนนั่งลงตัวยามีสบีรอมาเต็มบีรอมุบาร์เลยว่าไม่เสียงยาที่เราว่าเช่นกันนายาขยี้อะไรจูซนาที่อารมณ์เวดเลยจูซนาที่อาเวดเลยกันนายาขยี้มาเลยจะมีมาเนี่ยยาวเย่มวยกาซาตั้งเอลี่เอ๋ปอนอ่ะจ้างกิซาเป็นคู่เนี่ยขยี้ตัวยาบาร์เลย ยี่ข้าเจ้าเดียวตัวเป็นเนี่ยยี่ข้าเจ้าเดียวก็สายยี่ขยี้ตัวยี่เนี่ยยูสนางาเสร็จแล้วใช่ไหมมีมีรอยยูลาเลยยี่ข้าเจ้าเดียวกงลงกงว่าบีเลยแล้วถ้ายูสนางาเสร็จลองจันดีเลยยูสนางาเสร็จลองจันดีรอไอ้ยูสนางาเสร็จก็เสียบีขยี้ตัวยี่เนี่ยสาวสาวปอนอ่ะตีเยอะตีแค่ดีเจเจป้าป้าเช่นนี้เลยตีเป็นยี่เอามาขนาดเวน่าเนี่ยมีตาลูกเด็ดตัวเปลี่ยวเลยไม่มาอี สาวเสียเลยคงตาบีนักเที่ยวขี้อะไรยูสนางาเสียมีบ้าลองจันดีเลยแต่เราวีเลยขี้แล้วมาเราดีไปรู้เสียตัวจำเลยบ้ามาด่าสาวเสียต้องเสียมีเสียงเนาะเราเล่นมาไปตีใจยาเราไม่เทมาเองเราเล่นเราก็สั่งเราเยี่ยจีเดจังยาลีเนี่ยตอนนี้ยาเราไม่พูดละลูกเดียวเราพูดไปเลยสิถ้าไปไม่เป็นนั่นเลยสาวเสียมาไม่ใช่ละลูกเดียวเราถ้าที่ลุงยูเส้นจำมีเลยเราเย็นเลยเทมาปาลาเลยคุตุคอลาเลยคลีเอต้าวเว ซาบีรอมาขยี้เสียงไม่สวยเนาะงารุขยี้เล่นทรงที่ยาวหนังเลยอ่ะที่ลูกลูกใจยาวสุดหรอไม่ไม่ลูกเด็ดดูไม่มาลูกเด็ดดูงูบาร์เลยจะมาโกล่าลวยเสียละนั่นแหละที่คลีโอไม่เนี่ยลวยบีรอไม่เกะลวยเกะยาเลยไม่เกะยาเลยจะมาเป็นลูกที่คลีโอ
ซ้าနိုင်ပါမလဲရှင်စဉ်းစားပြီးတော့မှပြောပါဒီလိုမလုပ်ပါနဲ့လို့ပြောတယ်เนาะရှင်တကယ်လို့စားကျင်နေဆိုရင်ကျမကိုသာတက်ပြီးတော့ကျမသားကိုပဲစားကျမရဲ့သားလေးကိုတော့ရှင်အောင်ရှင်ခေါ်သွားလို့ပြောတော့မိမကြီးမင်းရဲ့နှုတ်ကြိုကိုပဲတောက်ပြီးတော့ခလေးကလိုက်လာတာမဟုတ်ဘူးလားအဲ့တော့မင်းတည်သွားပြီဆိုရင်သူဘယ်လိုလုပ်အသက်ရှင်နိုင်မလဲဒါကြောင့်မို့လို့မင်းတည်သွားပြီဆိုရင်မင်းရောမင်းကလေးရောတည
me. Mao me on the yellow she did as we knocked her Kali Surali, young my nail, at a loom you do your body. Now so Jaro me mamma tatavine, me toya make a sagale, yeji, her matama tashimuale lo, now so let jaw, Kaleo, Adima Yajaya let her, taparo, so be a be like did, you know. Elja, the nea will clear the men, a machine holo matapu poly, the nea matame, tapiroma. ဒီကလေးရဲ့တာကိုပဲစားမယ်ဆိုပြီးတော့မှယူသွားရင်းနဲ့ကလေးကိုကြည့်ပြီးတော့မှနောက်ပြန်ခေါ်လာတယ်မိမန်ကဘလို့မှမတတ်ဝန်တော့ဘူးငါတို့ဒီကလေးကိုရဖို့ဟလာနောက်ပြီးတော့ဒီကလေးကိုမွေးလာရဖို့မာဒီနီးအမျိုးမျိုးနဲ့ပေါ့နော်စောစောကပြောတဲ့အတိုင်းလေရာထုံရဲ့ချင်းစီးပွားရှာချင်းအမျိုးမျိုးနဲ့စူးစမ်းခဲ့ရတယ်မင်းကိုကျွေးမွေးကြည့်စုပြီးတော့မှနောက်ဒီကလေးလေးရလာတဲ့အချိန်ငါတို့စူးစမ်းခ
ဒီလိုသမီးကလည်းဘယ်လိုမှမတတ်ဘူးမြန်မှုရောက်ကြဘူးပြီဗျာခလေးကလည်းဒီကြားထဲမှာပဲနှုတ်နေနေရွေးသားရဲ့ခန္ဓာရခီးထဲမှာသွားလို့ပင်ပန်းလာရဲ့အားလုံးပေါ့သူ့အတူအလိုလိုတည်သွားနေတယ်တည်သွားတဲ့အခါကျတော့မှအဲ့ဒီမှာဇနီးမောင်နဲ့ရောက်မိမိရဲ့မိမိသားရဲ့အသားကိုပဲကြိုက်ဖက်စားသားကိုပြီးတော့မှခြေခါအဖြစ်ယူသွားရင်းနေပဲကြံတဲ့ခရီးကိုသွားရင်လိုရာခီးကိုရောက်သွားပါလို့နေတယ်မြတ်စွာဘ
င်သွေးမိမိရဲ့တားငယ်ကိုစားရတယ်လို့သဘောထားပြီးတော့မှအရသာခံပြီးတော့မှမစားပါနဲ့မဖြစ်မနေအသက်ရှင်မှငါတို့ဖြစ်မယ်အသက်ရှင်မှဒါလေးငါတို့ဒီဆက်ဆော့ပြောတဲ့အရက်တမိတ်အရက်တပူဒီဟူသောအောင်လံကိုစွခုနိုင်မယ်ဒီအောင်လံစွခုနိုင်မှုအတွက်ဒီအသားကိုစားရတယ်လို့သဘောထားပြီးတော့အဲ့တော့သင်တို့ဟာအရသာကိုခံပြီးတော့မစားပါနဲ့လို့လည်းဆုံးမပါတည်းဓမ္မမင်းစင်များရှင်လူတွေလည်းတလို့ပါပဲဆ iam မတို့အသက်ရှင်ခြင်းဒီကာမဂုဏ်အာယုံကိုခံစားဖို့တက်တက်ပဲရှင်ရတာမဟုတ်ဘူးရခဲ့တဲ့လူဘဝမှာအသက်ရှင်နေတုန်းမှာကောင်းမှုကုသိုလ်တရားတွေကိုစူးစမ်းဖြည့်ချင်ရင်းနဲ့တဘွားတဲ့ဘဝတဆင့်တဲ့တဆင့်မြင့်တဲ့ဘဝကိုရှောင်လန်းကြမယ်လို့ရည်ရွယ်ချက်ထားပြီးတော့မှငါတို့အသက်ရှင်ခြင်းဒီတရားဓမ္မတွေကိုအားထုတ်နိုင်ဖို့အများအကျိုးကိုပြုနိုင်ဖို့အတ္တဟိတပရဟိတတွေကိုလုံနိုင်ဖို့ဘုံမအစ်မမြင့်တဲ့ဘဝတွေကိုကူးနိုင်ဖို့အသက်ရှင်နိုင်ဖို့ကုသိုလ်တွေလုပ်နိုင်ဖို့လို့ရည်ရွယ်ချက်ထားပြီးတော့အစားအသောက်ကိုစားပေးပါတဲ့ဟုတ်ကဲ့နောက်ပြီးတော့ဟဲ့လားယဟန်းမျိုးတော့အဓိကဆုံးမတာပေါ့နော်ရွေးချယ်ပြီးတော့မစားပါနဲ့ဆိုတာဆုံးဝိုင်းတဝိုင်းမှာကောင်းတာဟိုဘက်နာရောက်နေတယ်မိမိရှင်နာမှာရောက်နာမကောင်းဘူးဆိုအတင်းကြော်လှမ်းပြီးတော့မှယူတာကောင်းတာတွေကိုပဲခတ်တာယူတာမိမိစားတာမျိုးလည်းမလုပ်ပါနဲ့အရန်ကြီးဝါအောင်ပြည့်အောင်လည်းမစားပါနဲ့အရန်ကြီးဝါအောင်ပြည့်အောင်စားထားမှတော့ဘလို့လို့တရားအားထုတ်နိုင်လေပုံနာ၅ဦးရှိရဲ့ရှင်အရန်စားတာပဲတဲ့တဦးကဆိုလို့ရှိရင်ဓမ္မမိတ်ဆွေများစားပြီးတော့ဗိုက်လေးလုံးလို့သူ့ကိုထူပေးရတယ်တဲ့နော်သူများထူမှထားနိုင်တယ်တဦးကဆိုလို့ရှိရင်ဓမ္မမိတ်ဆွေများအဲ့ဒီမှာပေါ့နော်ဟဲ့လားသူကတအားစားပြီးတော့ဗိုက်ကလည်းတအားထွက်နေတာမဟုတ်လို့အဲ့ဒီမှာဘာလို့ရလဲဆိုရင်သူရဲ့ပစိုးကိုမပတ်နိုင်လို့တဲ့နော်ပစိုးကိုဆုံအောင်ဆွဲပြီးတော့မှသွားရတယ်နောက်တစ်ခါကျတော့အရင်စားပြီးတော့ bike တွေတအားပြည့်ပြီးတော့အဲ့ဒီနားမှာပဲလေးပြီးတော့တော့သူဘလုံးမှလည်းထလည်းမထနိုင်တော့ထူလည်းမထူတော့အဲ့နေတော့တယ်နော်နောက်တစ်ခါကတော့မမစင်များစားလိုက်တာလေဝင်းနားထီတောင်ရောက်နေပြီလေလေဝင်းနားထီတောင်ရောက်နေပြီမဟုတ်လို့သူပါဇက်တာဟထားတယ်ဆိုကြီးကတော့မှအဲ့ဒီလေဝင်းနားအဆောင်မှတ်ပြီးတော့စားလို့ရတယ်နောက်တဦးကတော့ဓမ္မမင်းစင်များစားပြီးတော့အတ္တမအဲ့နေတယ်နော်စားပြီးတော့စားပြီးတော့အဲ့နေတယ်နော်အဲ့လိုမျိုးလည်းရှိတယ်နော်အများကြီးစားတော့လေအဲ့လိုမျိုးတွေမှာအဲ့လိုမျိုးတွေစားတယ်ပြုတယ်ဆိုလို့ရှိရင်ဘာမလုပ်နိုင်တော့ဘူးဆိုတော့တရားကိုအဓိကအားမထုတ်နိုင်တော့ဘူးလေဒါကိုဆိုလိုခြင်းပါနော်နောက်စားတဲ့နေရာမှာတွန့်တိုတဲ့သဘောနဲ့စားတာဒီလူပြီးတော့စားတာဒီကိုဟာမပေးလို့တာဒီအဲ့ဒါမစားမှဆိုလို့လူတာဒီအဲ့လိုမျိုးတွေလေမလို့ရဘူးတဲ့နော်နောက်တစ်ခါကြားလို့ရှိရင်စားကောင်းလိုက်တာနောက်နေ့လေဒါမျိုးစားရရင်ကောင်းမှာပဲဆိုပြီးတော့နောက်နေ့တွေကိုတောင်းတပြီးတော့လည်းမစားရဘူးနောက်ပြီးတော့
กูว่างาอก้องซาเดตัวอก้องน่ะไม่ซายาบ่สุบิแล้วท่องละตะจาเดตะบอမျိုးนี่ไม่ผิดหยาบกูตะคาเดียมก้องน่ะดิซาเดคามาเดเสิกเปิมันน่ะดาမျိုးนี่ตัวอะตันละดาမျိုးนี่เปียจุยะละสุบิแล้วชอกฉะดาမျိုးเนี่ยไม่ลบหวบูเด้เนาะซาตอกตัวญิ้นขุนน่ะดิเด้ไม่ลบหวบูเด้เนาะดีโลမျိုးนี่ไม่ลบเพเนี่ยต้องส่องมาเด้อะแล้วเมษวาพะยาศีอธิกะรอยะหันนี่โซมมาละผิดตัวเสี่ยมารุตะมานี่สิโลเนี่ยเตย่าสะแก้วินเด้เตย่านี่อ้าถ่มเ
ဒီနေ့ဆရာမတန်တိမေနော်အဲ့ဒါလူမှာမတင့်တော်ပါဘူးနော်ဒါလေးကိုဆုံးမခြင်းနဲ့ဖြစ်ပါလေโอเคဘာမေဆင်ညာရှင်တနတ်စာဆုံးရဖို့အတွက်တဲ့ဆရာမတို့ဘာမေဆွေတို့စားနေတဲ့ထမင်းဟင်းကိုရဖို့အတွက်အစဉ်အဆက်ပြန်မှန်ပုံလေးကိုလည်းဖျားရှင်ကဆက်လက်ပြီးတော့ဆင်ခြင်ခိုင်းထားပါလေ ဘာမေဆင်ညာရှင်ပထမဦးစွာကိုစားတောက်တဲ့အစားတောက်ကိုဝယ်ဖို့ချမ်းဖို့ပါရှာရတယ်မွေးရှာရတာမလွယ်ဘူးပင်မနဲ့မဟုတ်ဘူးလားနောက်တစ်ခါကြားလို့ရှင်ရင်ငွေရလာပြီပဲထားဈေးမှာသွားပြီးဝယ်ရချမ်းရတာလေအလုပ်တွေများလာတယ်နော်ဝယ်ချမ်းလာပြီးလို့ရှင်ရင်လဲအဲ့ဒါခုတ်ရထည့်ရပန်းရချဲ့ရပြုတ်ရပြင်ဆင်ရတာလေအလုပ်တလုပ်ပြီးလို့ရှင်ရင်ခူးခက်ပြင်ဆင်အဲ့လိုမျိုးတွေမဟုတ်နော်အစင်
ကျေးဇူးတင်ပါတယ်ရှင်။ဒီမှာကြာရင်လည်းကြိုက်တယ်လို့မကြာရင်လည်းမကြိုက်တယ်လို့ပေါ့ဓမ္မဝိစင်များကြီးမကြိုက်တော့လဲဟဲ့လားမကြည်မနဲ့ပြောရတာပေါ့နော်ဟဲ့လားအချင်းများတယ်လို့ခေါ်တာပေါ့ကြိုက်တော့လဲအားရပါးရခါတယ်တလုတ်ပြီးတလုတ်စားကြတာပေါ့ဒီလိုမျိုးတွေလည်းရှိတာပေါ့အဲ့ဒီမာတွေမဲ့လောဘဒေါသတွေကလည်းဝင်နေပြီလေအဲပြားရှင်ကနေဟောတာတွေထဲမှာပါပါတယ်ဆရာမတို့ဓမ္မဝိစင်တို့စင
ကျောင်းလို့ရှင်လဲပါခြင်းပါမယ်နောက်တစ်ခါကျောင်းလို့ရှင်မိမိကြောင့်ညက်တဲ့တဲ့ဟင်းနေမျိုးမျိုးပေါ့နော်တစ်ခါလေးကျောင်းရင်ဘဲခင်ကြီးပါရင်ပါမယ်ချက်ပေါင်းနေပါရင်ပါမယ်ငါကျောင်းနဲ့ဒီပါရင်ပါမယ်အဲ့ဒါလို့အသားငါးနေမှမဟုတ်ဘဲတခြားဖွဲ့ရရလေးတွေချက်ပြုတ်ပြင်ဆင်ထားတာလည်းပါမယ်အဲ့ခါကျရင်မိသားစုတွေဝိုင်းဖွဲ့ပြီးတော့မှစားကြတောက်ကြနေတကယ်တမ်းကျတော့အဲ့ဒါလို
เอวาบีนี่วาบีเยียวชาลายองค์ศีลสาเองเนี่ยยောက်ตาบิรมาเล็ดทวีเปลี่ยนอันจีไลไอ้ที่เฉยเนี่ยบลูมาซ้าจินเสียไม่ก้าวหนอกูซอซอว่าฉะท่าได้ปะซงดุดิจะป้องนี่เบ้เกินเนี่ยบลูมาซ้าจินเสียไม่ก้าวหนอกูเอไอ้ที่เส้นเลยไม่หลุดเตวตัวดูอะล่ะอแท้แท้มาฉะเนี่ยวินมาได้อซาตอกดิปอนเนาะขณะกูอ่ะอลุหลุดพี่รออซาฮ้องเองอซาติเองอกงลงคว่ําละพี่โลอัตตาดิอยู่ไม่รู้ดาดิส่นหนอมั้ยส่นหนอมั้ยเฉิงจินจี้จินเลยส่วนปู่ลงมาเสร็จสุยนชาเปวยก้าวมาพี่ซาดงก็တော့ไวน์ขွဲပြီးတော့มาအဲ့ဒီမှာမိသားစုတွေပေါ့เนาะซ่าจักပြီးမယ်ส่นမယ်အချိန်ကြာရင်ไวน์ขွဲပြီးส่นလို့ရတာမရတော့ဘူးလေဓမ္မမေစင်များส่นတဲ့အချိန်ကြာရင်အဲ့ဒီမှာส่นတဲ့နေရာကိုတွားရပြီးတယောက်แท้ပဲဝင်ပြီးส่นมาရတခါတရံကြာရင်အဲ့ဒီส่นတဲ့အရာเนี่ยပတ်သက်ပြီးကိုယ်အနဲ့တော့ကိုယ်မခံနိုင်လို့နှာခေါင်းပိတ်ပြီးส่นလာလည်းရှိသေးတယ်လေဒီလိုမျိုးကိုပြောပြတာဒါကြောင့်အစားအသောက်တွေเนี่ยပတ်သက်ပြီးတော့ဆော့ဆော့ပြောလို့အရသာခံနေတာရွေးချယ်နေတာအရင်ကြီးဝအောင်စားနေတာနောက်ပြီးတော့လူရက်ပြီးတော့စားနေတာနောက်နေ့တွေဝတောင့်တနေတာအကောင်းစားစားလို့ထောင်သွားတာအကောင်းစားမစားရတဲ့အခါမှာရှုံချတာဒေါသဖြစ်တာအဲ့ဒါသူငါငင်းခုန်နေတာဒီအလုံးဒီနောက်ဆုံးကြတော့ဒီလိုအစ်စ်ကိုကြောင်းသွားတာပဲဆိုတာကိုစင်ကျင်ကြည့်လိုက်တယ်နော်အဲ့ဒါဒီစားတော့တဲ့အရာတွေကနောက်ဆုံးမှာဒီလိုဖြစ်သွားတယ်ဆိုတော့စင်ကျင်ကြည့်လိုက်အဲ့ဒါလိုစင်ကျင်ပြီးတော့မှအစားတော့တွက်နဲ့အကုသို့အဖြစ်မခံမင်းသာတို့တွေဒီအစားတောင်းနဲ့ပတ်သက်ပြီးတော့ခန္ဓာဝမ်းဝယုံအဲ့ဒါကုသိုလ်တွေလုပ်နိုင်ယုံအများအကျုံမိမိအကျိုးကိုဆောင်ရွက်နိုင်ယုံတရားတွေအားထုတ်နိုင်ယုံဒီလိုနှလုံးသွင်းပြီးအသိဉာဏ်နဲ့စားပါတဲ့အဲ့ဒါကိုပါလို့ခေါ်လဲဆိုရင်အာဟာရပဋိကူလာပညာလို့ခေါ်ပါတယ်ရှင်ဓမ္မမင်းစင်များရှင်အစားအသောက်နဲ့ပတ်သက်ပြီးတော့မှာပေါ့နော်ဘေးနှမျိုးရှိသေးတယ်ဆင်မလေးဒီဟာနဲ့ပတ်သက်ပြီးနည်းနည်းလေးတော့ထပ်ဖြည့်ပြောခြင်းနဲ့ဘာလို့လဲဆိုတော့အများအားဖြင့်တော်တော်များများဒီအစားအသောက်နဲ့ပတ်သက်ပြီးတော့ပဲဓမ္မမင်းစင်များအကြောင်းအမျိုးမျိုးတွေဖြစ်နေကြတာအကုသိုလ်တွေဖြစ်နေကြတာလေများတယ်ဒီယတာတဏနဲ့ပတ်သက်ပြီးတော့မပြတ်နိုင်လို့ဒီလောဘဒေါသမောဟတွေအလျောက်ပေါ့နော်ဟဲ့လားမကောင်းတာတွေဖြစ်ကြရတာလေများတယ်ခန္ဓာကိုယ်မှာလေယောဂဝေဒနာတွေဆွတ်ကတ်ကြရတာလေများတယ်လေဖျားရှင်ထပ်ပြီးဟောထားတာကတော့
ဒီအစာအတော့နဲ့ပတ်သက်ပြီးဘေးနှမျိုးကတော့လိုက်ဆိုပါရှင်ယတတနာဘေးယတတနာဘေးကာမတနာဘေးကာမတနာဘေးနောက်တော့တန်ဒီနဲ့ယတတနာဘေးယတတနာဘေးကာမတနာဘေးကာမတနာဘေးအဲ့ဒီဘေးနှမျိုးလေကြုံတွေ့နိုင်နေတဲ့ယတတနာဘေးဆိုတာတော့အစာအတော့ကိုအရင်ကတက်မှတ်တာအဲ့အရင်တက်မှတ်တဲ့အတွက်အဲ့ဒါယတတနာပေါ့ ยาตาตนาเบ้สุราတော့အစာတော့ကိုအရင်ကတက်မှတ်တာအဲ့အရင်တက်မှတ်တဲ့အတွက်အဲ့ဒါယတတနာပေါ့ယတာဆိုတာစာအတော့ရဲ့ယတာတနာဆိုတာတက်မှတ်တာယတာတနာဘေးကြုံနေဆိုတာဘယ်လိုမျိုးလဲဆိုတော့ဆီယမရိုတွေဒီမဟာတုတ္တသောမဇ္ဇမှာဆိုလို့ရှိရင်ရှင်ဘယင်ကြီးဒီလူသားကိုစားမိပြီးတော့အဲ့ဒီလူသားကိုကြိုက်နှစ်သက်လုံးတာအာအာအာကြီးရာဖြစ်တဲ့အတွက်ကြောင့်ရှင်ဘယင်တော်မလုံတော့အမင်းဖြစ်ကိုဆိုပြီး
no, chao toa li li, era pa bhi chong na li su ro, ya ta ta na bhi chong na shi. Eri lu da, eri ya da, ya ta me toa bhi ro, ta chen pia chen, pa na di pa da ka, ela, ni go ma no ma sui miu ta chen, lo te ma lo te, na gong jesu shi me shi pa ma na ma li ro, ta po ne sa bu bhe ti gore. Alam pang pia chi le, a pe hu we toa ya ma li, po pi la, lo mi su niya, era ya ta ta na bhi po shi. နောက်ကဆရာမတို့သူဝိနတာမဆက်မဆိုလို့ရှင်ပီလီရခမင်းကြီးရာသူဝိနတာမသရူတာလေးကိုတမင်ပတ်ပြီးတော့တက်လိုက်တာလေဒီမှာမြင်စင်ညာတမင်နေများအကြီးချားနေမှာရေခတ်နေတဲ့သူဝိနတာမသရူတာလေးကိုအဲ့ဒီမှာအစိတ်လူညာနဲ့ပြက်လိုက်တာပြက်လိုက်တာတကယ်တမ်းကျတော့သူဒီလေရှင်ဘုရင်ဖြစ်ပေမဲ့ယတာတနာနဲ့ပတ်သက်ပြီးဘာကိုသွားပြီးတက်မှတ်တာလဲဆိုတော့တမင်သားလက်လက်ဆက်ဆက်တွေအရင်တက်မှတ်တာဖြစ်တဲ့အတွက
င်ပေါ်တဲ့တောအရက်မှာနေပြီးတော့နေတိုင်းနေတိုင်းတစ်ခတ်ပြီးတော့လက်လက်ဆက်ဆက်အဲ့ဒီတမင်သားတွေကိုစားတာပဲเนาะအဲ့ဒီလိုမျိုးနဲ့လုပ်နေတာဒီနဲ့ဒါယတာတနာဒီတွေပဲရှင့်နောက်တစ်ခုဆ iam မဆက်ပြောတော့မယ်အဲ့ဒီအစားတော့ကနေဘာပေးကြုံတာလဲဆိုတော့ကာမတနာဘီဘာမင်းစင်များရှင်ကာမတနာဘီဆိုတာနဲ့ပတ်သက်ပြီးတော့မှအာဟာရမျိုးစုံတွေကိုဆ iam တို့ညှိဝဲလိုက်တယ်ပြီးဝဲလိုက်တော့ဘာတွေဖြစ်လာလဲ။ကာယပလတွေပြည်လာတယ်။အာခွန်ပလတွေပြည်လာတယ်။အဲ့ဒီအာခွန်ပလတွေထဲမှာကာမတဏ္ဏဆွမ်းအားတွေလည်းပါပြီးတော့ကာမဂုဏ်အာယုန်ဘက်တွေစိတ်ညှပ်ပြီးတော့မှာပေါ့နော်။အဲ့ဒီကာမဂုဏ်ကိစ္စတွေကိုလည်းဆောင်ရွက်ကြတာလုပ်ကြတာဖြစ်တယ်။ဒါကြောင့်ဥပုသ်တရင်သီလစောက်တည်ပြီးဆိုလို့ရှိရင်ဘာကိုဆိုရလဲ။အပြမစရိယဝေဒာမနိသိခပရံတမာရိယာမိမမြတ်သောခြင်းကိုကျင့်ခြင်းမှာရှောင်ခြင်းပါဤလို့ဆိုရတယ်မလား။အဲ့ဒီမမြတ်သောအကျင့်ဆိုတာကဆော့ဆော့ကပြောတဲ့မေထုံမိဝဲတဲ့အကျင့်ကိုပြောတာပါရှင်။အဲ့ဒီအကျင့်ကိုကျင့်ခြင်းမှာရှောင်ခြင်းပါဤလို့ပြောတာ။ဆရာမရဲ့ဥပုသ်ဆောင်တာနဲ့ဘာလို့ဒါကိုရှောင်ရလဲ။ဒီလိုပါရှင်။ဓမ္မမိတ်ဆွေများဒီအဲ့ဒီမေထုံကိစ္စဒီလူပုံမှာလည်းရှိတယ်၊နတ်ပုံမှာလည်းရှိတယ်၊အပင်လေးပုံမှာလည်းရှိတယ်။တရစ္ဆန်နေနဲ့ပတ်သက်ပြီးမျက်စိနဲ့မမြင်ရတဲ့ပိုးပေါက်မှာရှိတဲ့။အဲ့ဒီမေထုံကိစ္စကိုမစွန့်နိုင်တဲ့၍တဏ္ဍာဒုက္ခဝိတုက္ခတဏ္ဍာဝေဩဃကနေဘလို့မှမလွတ်မြောက်နိုင်လို့ဆံမလို့ဓမ္မမိတ်ဆွေတို့ဒီတဏ္ဍာဒုက္ခဝိတုက္ခအပေဒုက္ခတဏ္ဍာဝေဩဃတဲကလွတ်မြောက်ရလွတ်မြောက်ကြောင်းကောင်းမှုတရားတွေကိုစ조사ခြင်းနဲ့ဆိုရင်မလွတ်မြောက်နိုင်တဲ့ကျင့်စဉ်ဖြစ်တဲ့မေထုံကိစ္စကိုတတ်နိုင်တယ်လို့ရှောင်ရမယ်တဲ့အဲ့ဒီလိုမျိုးရှောင်ခြင်းနိုင်ဖို့ရန်ဒါကအဓိကပါလဲဆိုရင်ယတတဏှာပါလေနော်အဲ့ဒါတွေကိုအာခွန်ဗလာပြည့်အောင်အရင်ဝါအောင်စားထားရင်အဲ့ဒီဘက်ကိုစိတ်ညွတ်တယ်။ဟောအဲ့ဒါတွေကိုဆရာမတို့လျှော့တယ်ရတာတဏှာကိုလျှော့တယ်တင့်တင့်ယုံမဲ့စားတယ်ဆိုအဲ့ဒီဘက်ကိုစိတ်မညွတ်ဘူး။ဒါကြောင့်မို့လို့အဲ့ဒါကဘာဘေးလဲကြုံလဲဆိုရင်ကာမတဏှာဘေးလဲကြုံနိုင်တယ်။ဘယ်ကနေကြုံတာလဲဆိုတော့အစာတောက်ကနေကြုံနိုင်တာ။ဟုတ်ပြီနော်။ဒါကိုပြောတာပါ။ဟုတ်ကဲ့တစ်ခါတုန်းကလေနည်းနည်းလေးထည့်ပြောအောင်မယ်နော်။တစ်ခါတုန်းကစင်ရသာမျိုးသားတယောက်ဒီငါပြောက်ရှာရင်းနဲ့မြတ်စွာဘုရားရှင်ရဲ့ကျောင်းတော်ရောက်လာတော့ဟိုရောင်လဲလဲဒီရောင်လဲလဲလုံနေဘိုက်ကလည်းယဟန်စာတော့ယဟန်တော်ကြီးကနေပြီးတော့မှသူ့ကိုတကားကြီးဘာလုံးမလို့လဲဘာကိုရှာနေတယ်လဲကဲလာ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 ဒီမှာယဟန်တော်ကြီးလည်းစားပြီးအဆုံးဖုံးပြီးသားပြီဆိုတော့ဆွန်ဟင်းနေခဲဖွဲ့ဘောစင်နေတဲ့အများကြီးကြံနေတယ်လာပြီးတော့စားလို့ပြောတော့အဲ့ဒီစင်ရဲသားဟာအဲ့ဒီဆွန်ဝိုင်းကိုဝင်စားပြီးတော့ဟာဝတ်သားတွေချက်သားတွေမားတွေအသားတွေကလည်းများလိုက်တာစားလို့ကလည်းအရန်ကောင်းလိုက်တာစုံနေတာပဲနော်ဆိုပြီးအားရပိုင်းရစားတာစားလဲစားပြီးတော့အရှင်ဘုရားတို့နေ့တိုင်းနေ့တိုင်းဒီလိုမျိုးအငြင်းတန်းစားရလားဗျာတရားရှင်ရဲ့သာသနာတော်နေလိုလို့ထုံတောက်နေတာမျိုးစားရတာပေါ့တကကြီးရဲ့အာဒါဆိုရင်ငါ့
ye bo wan ne tacha si ba la nga ma ta ni ta ni nwa na kaung ne phat pi lo yong la ya da sa ya lo le ma te thame ma te hin le be sa ya le nga ta yahan bo wa ko ku pyang lai me so yin nei dai de lo si u thot pat a kaung sa di sa ya ma be so pi lo chet chin me de mi lo yahan wet be ba pya de mi lo yahan wet chin ne pya so lout daw da be no nwa pyaung le ma sha daw u a lo yahan lo ri ya le oh yahan chang ko yauk la pi lo chet chin na ngin ni be yahan wet pya sin yahan wet pya sin so daw ตุตาธนาတော့ကိုကြည်ညိုလွတ်ထင်มาရဲ့ဆိုပြီးဝတ်ပေးလိုက်တာမောင်မီစင်ညာနေတိုင်းစီဦးထောပတ်အဲ့ကောင်းတာတွေကိုစာရင်စာရင်နဲ့ပိန်ညောင်တက်နေတဲ့အဲ့ဒီလေသမားဒီဘွားဖြိုးလာတာတဲ့ဘွားဖြိုးပြီးတော့အစီအသားတွေတိုးလာတာပေါ့ဘွားဖြိုးပြီးအစီအသားတွေလည်းတိုးလာဘွားမီစင်ညာရှင်အိမ်ကမြို့သမီးကိုတတိယတယ်တတိယပြီးတော့တတိယတော့လူထွက်တော့မယ်ဆိုပြီးတော့လေတားနေတဲ့ဈားတွေကနေထွက်သွားတော့တာပဲအဲ
ဒီတော့ရင်မသိတမင်းမသိရင်ဆိုင်နဲ့ပိန်ကက်လာမြောင်းပိန်ကက်လာမြောင်းတော့ဘုန်းကြီးเจ้าကိုတတိယပြန်ရောဘုန်းကြီးเจ้าသွားပြီးတော့ယဟန်ဝတ်ပြန်ရောယဟန်ဝတ်တဲ့ခါကျတော့ဒီတစ်ခါတော့တကယ်တာသနာတော်ကိုကြည်ညိုလို့ဝတ်တယ်ထင်ရဲ့ဆိုပြီးတော့ဝတ်ပေးပြန်ရောဝတ်ပေးပြန်ရင်းနဲ့တမမေဆင်များသူကလေရဟန်တရားတာကောင်းကောင်းအာမထုတ်တာလေเจ้าဝေရဝဆတော့ခြေပြောင်းအောင်လုပ်တော့ယဟန်တော်
เอราพาโกอาจารย์ปิゅราเลยสอเสียมาเปียวจินนาดิปฐมจုံนาดิพาเลยนัมเบตยาตตนาบีตุยาตตนาบีจုံนี่บีดิอียาตาดิอสาตองทาดิโหสายามาสายามาโซเลยเส้นเนี่ยพุ่งยิ่งเวดิสาบีโลวะเปียวลาบีอินอาเปียลาบีเลยสอบาบีแทบีจုံนาบีเนี่ยกามตนาบีก็บีเนาะกามตนาบีจုံนี่เองโวเวทักขะทักขะเปียนเนี่ยยันยินเนี่ยเวตมะเมสิญญา เราเล่าเจ้าอยู่ตอนนี้เจ้าเราบอกน้องเอ็งยังยินเนี่ยเว้ยเอ็งมาเอาลงยินเนี่ยมิวดมีอะไรโกงเงินยังมาพิมพ์ในบ้านนี่แล้วเอ็งมาตัวเนี่ยเรามาเอาลงยินเนี่ยเว้ยเอ็งมาใกล้ชาชีโร่พิเศษทุกคนอยู่บ้านสุดยานาเรื่องมาโกงเงินยังมาเนี่ยมิวดมีอะไรที่มาอย่างอึดเดียวนี่ละนุ่ยเนี่ยปูปูเฉยเพี้ยมิวดมีอะไรอย่างอึดเดียวอึดเดียวเลยค่ะมามิวดมีอะไรโกงลงมาช่วยดีช่วยเบาดีช่วยนี่ละเนี่ยช่วยดีช่วยเบาแค่นี้เลยมิวดม
ဒီပြီးရောဟာလာပူတော့ तू ဟိုဘက်လှိမ့်လိုက်ဒီဘက်လှိမ့်လိုက်အေး तू ဝက်ထားတဲ့အင်ဂျီကိုလည်း तू ကအဲ့လိုမျိုးပေါ့ဖြေလျှော့ပြီးတော့လုပ်တဲ့အခါကျတော့အသားဆိုင်အသားတစ်တရားလည်းပေါ့နော်ဘာဖောင်းနေတော့ဒီအသားဆိုင်အသားတစ်တီထွက်နေတာကိုလည်းမြင်ရပြီဒီပခုံးသားတွေဘာတွေအဲ့လိုမျိုးတွေထွက်နေပြီးတော့အစ်လိုက်တစ်လိုက်ချွေးတွေကလည်းအလုံးလိုက်လုံးလိုက်အဲ့လိုမျိုးတွေဖြစ်နေတာဖြစ်နေပြီးတော့မှနောက်တစ်ခါကျတော့လုံကြီးကလည်း तू ပူတယ်ဆိုပြီးဟိုဘက်လှည့်ဒီဘက်လှည့်ကိုဝင်နေဆိုလုံကြီးကလည်းပြေရော့ကြည့်ရောက်ပြီးတော့လုံကြီးကလည်းအဲ့လိုပဲပေါ့နော်အဲ့လားအစင်မပြေဘူးတဲ့ပုံစံမျိုးတွေဖြစ်နေတော့သူ့တကူလုံးကဘာနဲ့တူနေလဲဆိုတော့ဖူးဖူးရောင်တဲ့အတုပလိုပုံစံမျိုးကြီးဖြစ်နေတာလေချွေးသီးချွေးပေါက်တွေနဲ့တည်ရည်တွေကြာပြီးတော့တကူလုံးကရောင်တိုင်းပြီးတော့အသားဆိုင်အသားတစ်တည်းဖောင်းဖောင်းဖူးဖူးကြီးဖြစ်နေတော့ကြည့်ပြီးအမလေးဆိုအိမ်ထဲဝင်ချင်းဝင်ချင်းပဲသူ့မျိုးသမီးကိုသူကြည့်ပြီးလှက်သွားလှက်သွားပြီးတော့မှအမလေးငါကတော့သူ့ကိုတင့်တယ်တဲ့ချောတယ်လှတယ်ထင်ပြီးတော့မှဟဲ့လားအိမ်ကိုပြန်ပြန်လာတာအင်းကိုပြန်ပြန်လာပြီးတော့သူနဲ့ပေါင်းဖက်ပြီးတော့နေလိုက်တာတကယ်တမ်းကျတော့ဘယ်မှာတင့်တယ်လို့လဲညွှန်ချညွှန်ချစရာကြီးပါလဲဆက်ဆုပ်စရာကြီးပါလားကြည့်ပါဦးတင်ရီတွေကလည်းကြာလို့ပြီးတော့ရှူးရှူးရှူးနဲ့အိတ်နေလိုက်တာတကုံလုံးလည်းဖူးရောင်ကိုင်းနေတာပဲအမလီအတုပကြီးပါလားမတင့်တယ်ပါလားအတုပဆိုတာတင်မပြောတာလားရှင်ရောအတုပဟုတ်လားဟုတ်တယ်လေရှင်အတုပလည်းရှိတယ်လေရှင်တဲ့ပုံပုံဘလို့မှကြည့်မကောင်းလဲအတုပပဲရှင်ရှင်အတုပမတင့်တယ်ဘူးလေဆက်ဆောင်ပုံစံနဲ့ဘလို့မှမတင့်တယ်ဘူးအဲ့လိုမတင့်တယ်တဲ့ခါကျတော့ရှင်အတုပကိုကြည့်ရင်းနဲ့ပဲဟဲ့လားအဲ့ဒီမှာချက်ချင်းပဲပေါ့နော်ဒါခါလေး तू ဝင့်နေကြတင်ကန်းကိုယူပြီးထွက်သွားတော့လမ်းမှာရောက်ခမနဲ့တွေ့ရောတွေ့တဲ့ခါကျတော့ဟဲ့နင်ပဲသားမလို့လဲလို့မေးတော့ဘုန်းကြီးကျောင်းမှာဘုန်းကြီးတော်ဝင်မလို့လို့ပြောတယ်။နေရတော့လုတ်ပြန်ပြီးဝင်လိုက်ထွက်လိုက်အဲ့အလုတ်ကိုရှုပ်တယ်။အခုငါတမီရောလို့မေးတော့အိမ်မှာအိတ်နေတယ်လို့ပြန်ပြောတယ်နော်။အဲ့ဒါနဲ့ပဲခါလေးရောက်ခမလုတ်တဲ့သူကတမီအိမ်ကိုသွားလိုက်တာ။တမီဆော့ဆော့ပုံစံနဲ့အိတ်နေတဲ့ပုံစံနဲ့တွေ့တော့သွားပြီ။သူ့ယောက်ျားတော့ဒီပုံစံမြင်သွားလို့ထွက်သွားလာတာတော့မသိဘူး။ပြန်လာမေတော့ငါမထင်တော့ဘူးဆိုပြီးတော့တမီလုတ်တဲ့သူကိုနှိုးတာ။နိုးတဲ့ခါကျတော့တမီးလုတ်တဲ့သူကနေအမေအားလေတမီးအိမ်ကဘာလို့နှိုးတာလဲဆိုပြစ်တော့ပြောပြီးထလာ။နေယောက်ျားထွက်သွားပြီးသင်ငန်းယူပြီးတော့ထွက်သွားပါစေအမေရေ။ तू ဘုံကြီးဝတ်တယ်ဆိုတာအလကားလိုက်တန်းပြေးတန်းဆော့နေတယ်လို့ပဲဝင်းကြီးထွက်ကြည့်နေ။ပြီးရင်ဝါဖြိုးပြီးစူဖြိုးလာရင်ကျမစီကိုတတိယလို့ဆိုပြန်လာမှာပဲ။ဘာမှစိတ်ပူစရာမရှိဘူးလို့ပြောပြီးတော့မှပြန်အိတ်နေတော့
Yeah, ini lo, ini ngagaro. Ni yau jam beroma piang lama macam teno bulu. Ami ada piu biro piang doa lah, bukan? Piang doa biro, mami semaya sih. Lama deh, me adi atuba kama teno buat doa lah. Siapa tinggal atuba no? Atuba pernah pasi deh sih. Seba. Kek atuba seba deh apa yang nyukai ni le suri pa atuba ni mami lah. Sao ben ni ni lanci bau. Kek lanci lah ni sao siapa ni dudu we. Kecici, atau pasai balik. Samian na, ala, kau sedem aja dah. Samian na kau sedem a, odu marga, atau ba, pulu yang bosa sokaya tukang atau ba, winilaga atau ba, nyumeme bosa sokaya tukang atau ba. Adi nyumeme apa yang mule? Apa yang mule? Tela, tela. Tepe si dia. Odu marga atau ba, odi odi si ni bina. Okay, vale. Odu marga atuba. Odu marga atuba. Fufu yang bau sesu kayado tunggal atuba. Tuan bau dong bau bau. Fufu yang ni, kowe ni net. Nau tu kulo yang kain ni. Alu ni okay ni lah. Okay, na. Macam ni, kulo mana ciri makau ni? Tengi ni jang ni, shu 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 ni. Eni ni pasal kalau kau lawi pin ni, cuit di cuit bau dia ni tu kulo ti ni ni. So, kulo mana macam ni lah. Okay, na. Odu marga si atuba bau si. Jadi no, ke orang ni opsi ni lah. Jadi so ini sama lu dengan samanya na, kau sedih utian bawah ni. Sama tiga biasa nak garo, di sejuta hada sura leda mama, hari babi ni joni rale so nama di jata tenabi, nama ni kama tenabi. Okay no, ada di joni lah. Ada di joni ni we, aku di bang dalam gomnya lagi dah ni biro ma, jangan opian bawah ini lemah senjena long tuin bawa. Oh. Kerana cara bapa dan mesia masih ada, pupu yang ni de, nyonya ni de, atau baju mana, mesti dewa lah. Saksi di sini ada kan ni senjir ini jangan kanari ye. Tu nanti saya dan mesia lu tinari ya, dekat nanti dan mesia mahu de, no. Sarung asal bi me aku matlari, memilih de, ni saksi ye de doka, sumi ye de nada. Ada di watak watak, kuamnya ini senjir ini, lama de me, ria me kudiari ya doa de. Ya bapa biro, bapa mesti niat sih. Jangan oleh ya bapa pungi wujudnya, pungi wujudnya, wujud bapa pungi dia tu ada ni lalu dekwa. Tiap pungi wujud sura, maru tiap orang tahu. Adi mah tu ini dah lupa. Alah, tiap wujud bila jauh jauh cuit lagi, jauh jauh terkata wujud bila kerong ye bila. Wenji cuit jinnya, alah, lom ya lah. Mau wujud bila musuh, alah, tiap cerau tu tak bingu yowi taman. Tertawa tanpa sensasi dia. Tertawa tanpa sensor, tertawa mengkong dia. Waktu mahu beli musuh, ating pior lekha jalan. Ating ucap apa pun dia pior. Nasun lejaya. Mungkin nak ke? Wei awak sahaja lu dah beli, so bila wei beli lagi. Wei lewe wei beli lagi. Kalau mami sini asin, pungi wei dah ni ane sabi. Ye lo popo yo yo. Sasa pior ni. Sasa tahu di ni, cincin mengkong no ni. Oh, balung le. Sasa tahu di gule. Ahari beti guna dengar senjen dale. Ria le pih dua bi le, senjen dah dua bi. Nabi lo. Sosawa di hara ne patta biro be ngā jonge ra pa biri de, yata tana bire jonge re, kama tana bire jonge re, ta cha wien jin twa chi kuna jin kuna ka ngā lukhe re. So biro era reba sin jin yene, di sata gu jang piu bi hara pati gu na di nya ka ni de sin, kare sasa biro ma po no, wibata nari u kwa miya ya, tama wien sin niya chin yehen na pien ni bire, jane yehen o riya ni biro tu go piyo ra po, balu le gu rao, aku di mana sih nampian dia bula, mana udah di mana dia bula, di dalam ni lah ia. Belok dia mai, hey hey, sih mesti ni ni ya ha, hey sih mesti ni ni, sih mesti ni ni ya ha, tunggu kau nak di lomio di piasu, tu pada kau nampian mira, mana mana, pada kau nampian piasu ni, nampak jauh dah tunggu piasu nak piasu nak, tak kau nampian piasu ni, tapi lo, ini nampian lo ni sih, tapi kempian kebab itu ya. Mereka ini macam dua bulan, mereka sih macam dua bulan, rumah beliau mana piya? Aduh, beliau beliau beliau, yang hari ha, ini so aku dah ni. Cizan, ini udah lama yang ni dek. Sih mesti ni ni yang hangga. Di sekarang aku beliau ni solo, hari hari sekarang aku beliau ni bala. Tu ye, lo ni dek, muat je ni ni, tu beliau ni dek sekarang tercari piya bala so piya sih aku tahu ni tanya tanya ni. Piya sih aku ni sih jenji lai dek, oh, yang hangga orang piya ni bishin. Lo lo ini piya ni baru mule. Kini dah atau wang mandem ya go, ada hati mana api akan pecah lagi ni. Ini ramai yang no bupa, tapi no, ada pihak yang ni bilang ada orang jisai dah hati di tu pihon sekarang time ni, ini yang lusi api kini akan dicapai. Ria memutih hari ya doa biso, ya oja lah no, dalam ni apa ada sesuatu yang ni dah tu, dulu yang apa cerita suruh.
Mammy Sinyaye, Dikaro Pari Palale, Ateka Paramidile, Palari. And a Paramidi Palavi met Riamakumaya Machino, Putus and PP. And a don't do lare, Ayoni Poma, Yata, the Nata Mayarane, Kama, the Nata Mayarane, Emo, Kranakalo. And I win like to like them like Loni Yarane, now some big at all. Hey, see, get it, Parami Pudoria, to go Riamakotia to Yao. Napido, Jehana TPL. ပို့ပေးလိုက်တော့တာပါပဲ။ဒါကြောင့်ဆရာမတို့ဓမ္မမိတ်ဆွေတို့အတွက်ကုသိုလ်တွေလုပ်တယ်ပါရမီတွေဖြည့်တယ်ဆိုတာကျုံးမဲ့ခြင်းတွေဖြစ်ပါဘူး။တေချာပေါက်တစ်နေ့တစ်ချိန်မှာကောင်းနေကြွားတော့အေကံပေးမယ်ဆိုတာယုံကြည်ပါ။ဆရာမတို့ထောက်ပံ့ပေးမယ်ဆိုတာကိုလည်းယုံကြည်ပါ။လုပ်ဆရာရှိတာဒါလုပ်ပါ။ရင့်ကျက်တဲ့တစ်နေ့မှာအကျိုးပေးပါလိမ့်မယ်ရှင်။ရပြီနော်။ဒါဖြင့်အစားအသောက်သ
ဒီတမထဘုရားရန်တက်မဲ့တဲ့သူတွေမှာပါသလားပါလို့ရှိရင်အဲ့ဒါနဲ့ပတ်သက်တဲ့လောဘကိုဟဲ့လားတက်နိုင်တယ်လို့စင်ကျင်နိုင်အောင်စူးစမ်းပေးပါအဲ့ဒါဟာဉာဏ်ပညာလမ်းကျင့်စဉ်ဖြစ်ပါတဲ့ကဲဒါဆိုရင်ဒီတိပိသားပြီးရှင်ဘာမစ်စရာရှင်ခုနနိုင်23မိနစ်ငါမိနစ်လောက်ခဏနာမယ်နော်နောက်ပြီးရင်ဆ्याम တော်နိုင်နိုင်မောင်ကနေပြီးတော့ပထမဦးစွာ ကျန်တဲ့မိဂုံးလေးတပုတ်ကိုအရင်လေ့ကျင့်ပေးပါလိမ့်မယ်ပြီးတော့မှဆ्याम တရားမဲ့သင်ခန်းစာဆက်တင်ပေးမယ်နော်မမေဆွေများကိုဂျေဇုတမန်ရှင်